တို့ बीच မှာဒီနေ့မှာဖ я တဲ့ခေနှုတ်ခွက်တော့ကိုအတူတကွကြည့်ရှုသွားမှာဖြစ်တယ်ဇာခရီအနာဂတိတန်းရဲ့နောက်ဆုံး final episode ပေါ့နော်ဇာခရီအနာဂတိတန်းရဲ့နောက်ဆုံးအခန်းကြီးဖြစ်တဲ့အခန်းကြီး၁၄ကိုကျမတို့ကြည့်ရှုသွားမှာဖြစ်တယ်ဘယ်ယောက်ကဇာခရီအနာဂတိတန်းအားဖြင့်ကြောင်းကြည့်ရသည်လဲကျမယုံကြည်ပါတယ်အရောက်ချင်းစီတိုင်းအထူးအထူးပဲကြောင်းကြည့်ရနေကြလိမ့်မယ်လို့ကျမယုံကြည်တယ်ကျမကိုတိုင်ပင်လေဒီကာလမှာအရင်မယ်ကြောင်းကြည့်ရတယ်ဖ я ရဲ့စကားပြောခြင်းနေဖ я ရဲ့တော့တကယ် တုန်တံပိကျင်းညီများစွာခံစားရတယ်ဗျာရိတ်ယူပါယုံနေကိုတိုင်းလေ့လာတဲ့အခါမှာဒီအကြောင်းကိုဆင်ခြင်ရဲနဲ့ကိုတိုင်းလဲဖရားရဲ့ဗျာရိတ်ယူပါယုံ ਨੇ ညာဘက်တီမှာစကားပြောတဲ့အရာကိုခံစားရတယ်အဲ့တော့ကျမအနေနဲ့ပြောပြချင်တယ်တင်ကလေးပဲ prophetic မှာជីထွားချင်နေဆိုရင် prophetic ကျမ်းစာတွေကိုများများဖတ်ဖို့လိုအပ်တယ်အော်ကျမတို့က reading ကနေပြီးတော့တဖြည်းဖြည်းနဲ့ revelation ဖြစ်လာတာဖြစ်တယ်အဲ့တော့သင်ဘာမှ read မလို့ဘူးဆိုရင် ဘာမရေဗေလိယရှင်လဲလာမှာမဟုတ်ဘူးအဲ့တော့သင် read လုပ်တဲ့နေရာတွေကသင်ရေဗေလိယရှင်နေဖြစ်လာတာဖြစ်တယ်။ဒါကြောင့်မလို့ prophet တင်ကေပဲကြီးထွားလာခြင်းနေဆိုရင်အနာဂတိကျမ်းတွေဗျာဒိတ်ကျမ်းတွေကိုကျမတို့ဖတ်ဖို့ရန်အတွက်လိုအပ်တယ်။အခုဆိုရင်တော့ကျမတို့ sacred အနာဂတိကျမ်းအခန်းကြီး၁၄ကိုကျမတို့သွားမှာဖြစ်တယ်။နောက်ဆုံးနေ့ဒီတိုင်းပို့ဆောင်တဲ့ဖယားယေရှုတော်ကိုလည်းကျမတို့အထူးပဲချီးမွမ်းဖို့လိုအပ်တာဖြစ်တယ်။ hallelujah ဖယားခင်နေဖွင့်ပြလိုတာကျမလည်းဟောပြောနိုင်တယ် ဖျားသခင်ကသူရဲ့ prophet ပြုချက်တွေဟာပြည်စုံဖို့ရတဲ့အတွဆန္ဒရှိတာဖြစ်တယ်ကျွန်တော်တို့ဒီចမ်းစာတအုပ်လုံးမှာជីជីមែនဆိုရင်အချို့သော prophet ပြုချက်တွေဟာပြည်စုံခဲ့ပြီးအချို့သော prophet ပြုချက်တွေဟာမကြခင်မှာပြည်စုံလာတော့မှာဖြစ်တယ်အဲ့တော့အဲ့ဒီလိုမျိုးပြည်စုံလာမဲ့ prophet ပြုတ်ချက်တွေကိုကျမတို့ကသိဖို့ရံအတွက်လိုအပ်တယ်အဲ့ဒါတွေကို study လုပ်ဖို့ရံအတွက်လိုအပ်တယ်အာမင်ဘာကြောင့်လဲဆိုတော့ယေရှုကကျမတို့ကိုနောင်လာမယ့်ကာလမှာဖြစ်ပျက်လာမယ့်အရာတွေကိုမသိဘဲနဲ့အသက်မရှင်စီခြင်းဒီအရာတွေကိုသိပြီးတော့သွားတဲ့သူတွေဖြစ်စေခြင်းလဲဟုတ်တယ်အချို့တော့ prophet ပြုတ်ချက်တွေကတော့ပြည့်စုံခဲ့ပြီဥပမာယေရှုကအပျိုကညာရဲ့ဝမ်းကနေမွေးဖွားမယ်ဆိုတဲ့အကြောင်းကိုဟေရှာယက prophet ပြုတ်ခဲ့တယ်ဒီအရာပြည့်စုံခဲ့ပြီလာပြည့်စုံခဲ့ပြီလူငယ်တွေနှစ်နှစ်ထောင်မှာယေရှုက အပြ S <S <ess> ူကညာရဲ့ဝမ်းကလေ၊မွေးဖွားလာပြီးတော့လူသားတွေကိုကယ်တင်ခဲ့တယ်နော်။သူကအာဗြဟံရဲ့မျိုးဆက်ကနေပြီးတော့ဆင်းသက်မယ်ဆိုတဲ့အရာကိုလေ၊ကဗောက်ဂျန်ကလေးကနေကြိုတင်ပြီးတော့ပရောဖက်ပြုနေတာဖြစ်တယ်။နောက်ဒါဝိရဲ့သားဖြစ်မယ့်ဆိုတဲ့အရာကိုလေ၊ကြိုတင်ပြီးတော့ဓမ္မဟောင်းကလေးကနေပရောဖက်ပြုခဲ့တဲ့အရာတွေရှိတယ်။ဒါရီယာပြည်စုံလာခဲ့တယ်။မဇာခရိအထဲကဆိုလို့ရှိရင်လေ၊သူကြိုတင်ပြီးပရောဖက်ပြုချက် အ초အရာတွေပြည့်စုံခဲ့တဲ့အရာတွေရှိတယ်ဥပမာဇာခရစ်တဲမှာတော့ဇာခရစ်ခန်းကြီးဆက်တဲ့အငယ်ဆက်နဲ့မှဆိုယေရှုကငွေ30နဲ့ရောင်းစားခြင်းခံရမယ်သူရဲ့ဆွေမျိုးတွေကသူ့ကိုပြလဲပြီးရိုက်နှက်တဲ့အရာတွေရှိမယ်ဒီအရာတွေနဲ့ပတ်သက်ပြီးပြောခဲ့တာတွေအားလုံးကပြည့်စုံခဲ့ပြီလားပြည့်စုံခဲ့ပြီဘီသူလူတွေရဲ့အပြစ်များအတွက်သူဟာထုံနှိပ်ညှဉ်းဆဲခြင်းခံရမယ်ဆိုတဲ့အရာတွေပြည့်စုံခဲ့ပြီအပြစ်များတဲ့သူတွေနဲ့သူဟာရေးထွက်ခြင်းခံရမယ်ဆိုတဲ့အရာကိုလည်းပြည့်စုံခဲ့ပြီ တယ်မဲမပြည့်စုံသေးတဲ့ prophet future တွေလေဇာခရိအနာဂတ်ဒီချမ်းလေးမှာရှိနေတာဖြစ်တယ်မပြည့်စုံသေးတယ်ဆိုတဲ့အရာကတော့မပြည့်စုံတော့မှမဟုတ်ပါအနာဂတ်မှာတည်ဆောင်လာမယ့် prophet future တွေဖြစ်တယ်အာမင်အဲ့တော့ဒီဒီနေ့မှာကျွန်တော်တို့ပြင်ဒီနေ့ကြည့်သွားမယ့်အရာလေပြီးခဲ့တဲ့တနင်္ဂနွေနေ့ကကျွန်တော်တို့ကြည့်သွားတဲ့ခန်းကြီး723နဲ့74ရတော့အနာဂတ်မှာဖြစ်လာမယ့် prophet future နောက်ဆုံးသောကာလနဲ့ဆိုင်တဲ့ prophet future ဖြစ်တယ်ဒီအရာတွေကိုကျွန်တော်တို့ကသိမှပဲ ကျမတိ um inga, ale, le, ie, le, so ု er um a me, a ့ကိုဖခင်ကဘာလို့စီချင်းတလေဘလို့အသက်ရှင်ရမလဲဘာတွေကိုမြင်ရင်ဘာတွေကဖြစ်လာတော့မလဲဆိုတော့ပိုင်းချပြီးတိတွေလှအဲ့ဒီတော့မှပဲကျမတို့ကဖြစ်လာမှာဖြစ်တယ်အာမင်အဲ့တော့ယေရှုကပြောတယ်မဿဲခန်းကြီး26မှာမဿဲခန်းကြီး26အငယ်13ကနေ3မှာယေရှုကပါရရှိရဲ့ဇဒုခဲတွေနဲ့ပတ်သက်ပြီးအပြစ်တည်းမှုစုံးမကျမ네တူဖက်ကြီးကထိုကားပါရရှိရဲ့ဇဒုခဲတို့သည် ကိုယ်တော့ကိုဆုံးစမ်းနောက်ရခြင်းကချင်းကဲ့၍မိုးကောင်းငင်ကဖြစ်သောနမိတ်လက္ခဏာကိုပြတော်မူမိအကြေ ग ग ာင်းတောင်းမှန်ကြ යි ကိုရောကလေတင်းတို့ဒီညံ့ဥယံ၌ပြောဆိုတတ်သည့်ကယခုမိုးတိမ်ဤသည်ဖြစ်၍မိုးကြည်လင်လိမ့်မည်ဟုဆိုတတ်ကြ යි နနေ့ရန်၌ကယခုမိုးအုံလေရှိညီမောင်းသောအဆင်းလေရှိယင်းိမိုးတက်မုန်တိုင်းလာလိမ့်မည်ဟုဆိုတတ်ကြ යි လို့ဝတ်တော်သူတို့တင်းတို့ဒီမိုးကောင်းခြင်း၏မျက်နာကိုပိုင်းခြား၍သိနိုင်ကြ යි ကကလာဤနမိတ်လက္ခဏာတို့ကိုပိုင်းခြား၍မတိနိုင်ကြယေရှုကဒီလိုပြောတဲ့အခါမှာကကလာရဲ့နမိတ်လက္ခဏာကိုပိုင်းခြားပြီးမင်းတို့はမတိနိုင်ဘူးလို့ပြောကြတာမဟုတ်မတိတဲ့အ textwidth မို့လို့ဆုံးမတာဖြစ်တယ်လူတွေကရတယ်နော်ခဏနေမိုးချုံတော့မယ်ဆိုတော့သိရေတဲ့ခဏနေလို့ရှိရင်မိုးတတ်မုန်တိုင်းကြီးလာတော့မယ်မိုးကောင်းငင်းမျက်နာကိုကြည့်ပြီးတော့လူတွေပိုင်းခြားပြီးတော့သိကြတယ်ဒါပေမဲ့ဖျားသခင်ရဲ့ကကလာတွေအပိုင်းအခြားတွေ ပေယေရှုကိုပြန်ချွာလာတော့မယ်ဆိုတဲ့အရာကိုလူတွေကပိုင်းခြားပြီးတော့မသိကြ။အဲ့ဒီချိန်တုန်းကယေရှုသည်မေရှိယဖြစ်မြေကြီးမှာရှိနေတာဖြစ်တယ်။သူတို့နဲ့အနည်းကက်စကားပြောခွင့်ရပေမဲ့ယေရှုကသူတို့ကိုကေတင်တဲ့မေရှိယဆိုတော့သူတို့မသိကြဘူးဖြစ်တယ်။ဒီအရာနဲ့ပတ်သက်ပြီးတော့ယေရှုကသူတို့ကိုပြစ်တင်ဆုံးမထားတာဖြစ်တယ်။အဲ့တော့သူတို့ကမေရှိယကသူတို့အနာမှာရှိနေလိမ့်ရနဲ့ပဲမေရှိယကိုဖုံးပြင်ခွင့်သူတို့ဆုံးရှုံးခဲ့ပြီးမေရှိယကိုပြန်တက်တဲ့လူတွေနိုင်အောင်ဖြစ်လာ။ဘာကြောင့်လဲ သူတို့ဘာကြမှာလဲတော့ជីမ ारे အခွင့်အရေးကိုဆုံးရှုံးပြီးជីမ ारे အဖြစ်ကိုလုံးမိတာလေဆိုတော့တို့ကကတ်ကာလာကိုပိုင်းခြားပြီးမ widetilde တဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့ကျမတို့လည်းဒါတင်ကန်းစာယူဖို့ရန်တော့ဖြစ်တယ်ကျမတို့တက်တာတွေမှာကတ်ကာလာတွေကျမတို့မြင်တဲ့အခါမှာဘာရည်ဖြစ်လာတော့မလဲဆိုတာကိုသိတယ်သူ ကျမတို့ဖြစ်ဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ဒီနေ့မှာကျမတို့ကြည့်သွားမယ်နောက်ဆုံးအခန်းကြီးဖြစ်တဲ့ဇာဂရိခန်းကြီး74ဟာဇာဂရိခန်းကြီး72ရဲ့သဆက်သေးပဲဖြစ်တယ်။အဲ့တော့7 73 74ဒီကျမပြောသလိုเนาะအနာဂတ်နဲ့ပတ်သက်တဲ့အရာတွေပရောဖက်ပြုတ်ထားတဲ့အရာတွေပါဝင်နေအထူးသဖြင့်72နဲ့74ဒီအဆက်ဖြစ်တယ်။ဒီနှစ်ခုဟာတစ်ခုနဲ့တစ်ခုဒီချိန်ဆက်မှုရှိသလို72ကတော့အနာဂတ်မှာဖြစ်လာမယ့်ဟာကို အကြံပြင်းပြောထားတာဖြစ်တယ်။အောက်လိုင်းပေးထားတာဖြစ်ပြီးတော့၁၄ရတော့ဘလို့ဖြစ်မလဲဆိုတဲ့အရာတွေကိုအသေးစိတ်ပြန်လည်ပြီးတော့ရှင်းပြထားတာဖြစ်တယ်။အဲ့တော့ညီမတို့ဒီနေ့မှာကြည်သွေးရအောင်။ဒီ Prophet Budget အချို့တွေဟာမပြည့်စုံသေးသော Prophet Budget တွေဖြစ်တယ်။အဲ့တော့ညီမတို့ဒီအနာဂတ်မှာဖြစ်လာမယ့်အရာတွေပိုင်းခြားပြီးသိဖို့ရအတွက်ဖြစ်တယ်။အာမင်။အဲ့တော့ညီမတို့မပြည့်စုံသေးတဲ့ Prophet Budget တွေသိပြီးတော့စုတောင်းဖို့ရအတွက်ဖြစ်တယ်။မပြည့်စုံသေးတဲ့ Prophet Budget တွေကြည်ပြီးတော့မျှော်လင့်ဖို့အတွက်ဖြစ်တယ်။ ဒီအရာတွေကိုသိပြီးတော့ပညာရှိဆိုတာအသက်ရှင်မှုရန်အတွက်ဖြစ်တယ်။အာမင်။အော် are you ready? ဒီရောင်လေးလာဖို့ရန်အတွက်မိဆွေဆင်သင့်ဖြစ်ပြီလား။အာမင်ကျွန်မယုံကြည်ပါတယ်မိဆွေဆင်သင့်ဖြစ်နေ။ဒါဆိုရင်စမ်းစာကိုအနားမှာထားရအောင်။ကျွန်မအားပေးခြင်းနဲ့ဒါအနာဂတိကျန် study လောက်တာဖြစ်တဲ့အတွက်ကြောင့်မလို့စမ်းစာအောင်နဲ့ကြီးမှာပဲမိဆွေပို့ပြီးတော့နားနေနိုင်မယ်။နှုတ်စာအုပ်လေးအနားမှာရှိမှမိဆွေမှတ်မိနိုင်မှာဖြစ်တယ်။ကျွန်မပြောတော်တဲ့အကြောင်းဒီတိုင်းနားထောင်ုံနဲ့ကတော့မိဆွေ အတိအကျမိတ်ဆွေနားလည်နိုင်မှာမဟုတ်ဘူးဒါကြောင့်မလို့ ready ဖြစ်ပြီဆိုရင်ကျမတို့ nose ရေးမယ့်စာအုပ်တွေစံစာအုပ်တွေအနားမှာထားပါအတူတကွကျမနဲ့အတူစံစာအုပ်ကိုအရင်ဆုံးဖတ်ရအောင် sacred nagari chan ခန့်ညားစလိအငွေတက်ကိုဖတ်ရတွဲပြီးဆုံးဖတ်မယ်1 2 3타라피ယိနီယဒီရောက်တော့ခါသူတပားတို့ဒီတေအင်းအုပ်စာကိုလွတ်ယူ၍ တဲ့အလိနဲ့ဝိပဉ္ဇလီမီယေရုရှလင်မြို့ကိုတိုက်စီခြင်းကလူအပေါင်းတို့ကိုငါစုဝေးစေမီမြို့ကိုတိုက်ယူပြီးလေအိမ်တို့ကိုလူရှေ့၍မိမားတို့ကိုအာဓမပြုကြလိမ့်မီမြို့သားတဝက်ကိုတိန်းသွွား၍တဝက်သားမြို့၌ကြံကျင်းလိမ့်မီသာရာဘုရားသည်လည်းစစ်တပ်ရကာလ၌တိုက်တဲ့ကဲ့သို့ထိုလူမျိုးတို့ကိုတိုက်သွွားတော်မူမီအာမင်အဲ့တော့ကျမတို့ဒီမှာဗာမင်ရလဲဆိုရင်သာရာဘုရားဤနေ့ရက်သည်ရောက်တော့အခါ ဒီအရာကိုအားလုံးလေးမှတ်မိကြမယ်ထိုကာလ night ထိုကာလ night ဆိုပြီးတော့ကျမတို့ဇာခရီအနာဂတ်တိုင်အခမ်းကြီး7 173မှာကျမတို့တွေ့ခဲ့ရတယ်ဘယ်နှစ်ကြိမ်တွေ့ခဲ့ရလဲ6ကြိမ် မမိလားအဲ့ဒါဟာဘာလဲ new beginning နဲ့ပတ်သက်ပြီးတော့ဖခင်ကပြောတာဖြစ်တဲ့နောက်ဆုံးတော့ကာလဆိုတာအစုံမဟုတ်ဘူးအစ်စ်ပြောင်းလဲပြီးတော့ဖခင်ကိုယုံကြည်သောသူတွေအတွက်ဖခင်ပြင်ဆင်ပေးသောကာလပဲဖြစ်တယ်အာမင်အဲ့တော့ zagri nagari တိုင်းအခန့်ကြီးဆက်လေးမာလေးပဲဒီအကြောင်းနဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ဖခင်ကစပြီးတော့ပြောတယ်သာရဖခင်ဤနည့်ရတည်ရောက်တော့ကအဲ့ဒီနည့်ရဆိုတာဒီကျွန်မပြောတဲ့သို့ကာလပဲဖြစ်တယ်အာမင်နောက်ဆုံးတော့နည့်ရဖြစ်တယ်အဲ့ဒီကာလမှာသူတပားတို့ဒီ ဒီအို့စာကိုလူရွေးတဲ့အလင်းနဲ့ဝေဖန်ကြလိမ့်မယ်။အော်အဲ့လိုဘာနဲ့စတာလဲဆိုရင်ယူရာဘီကိုလာပြီးတော့တိုက်ခိုက်မယ့်လူတွေရှိတယ်ဆိုတဲ့အကြောင်းကနေပြီးတော့အစပြုထားတာဖြစ်တယ်။အဲ့ရယေရုရှလင်ဟာနော်အီထရီလာနိုင်ငံရဲ့နော်ယူရာဘီမှာရှိတဲ့ယေရုရှလင်ကိုကဗတ်နိုင်ငံအတီးတီးအခုကာလမှာဘယ်လိုလ oj င်ကြတာဖြစ်တယ်။ဒီနေရာနဲ့ပတ်သက်ပြီးတော့နိုင်ငံတွေများစွာဖြစ်ကြတယ်။တဦးနဲ့တဦးတိုက်ခိုက်နေကြတာဖြစ်တယ်။ အဲ့တော့ဒီယေရုရှလင်ကိုနောက်ဆုံးတော့နေ့ရက်ထိတိုင်အောင်မာနက်ကလည်းပဲလူယူဖို့ရန်တော့အေဂျင်စီရှိတာဖြစ်တယ်။အဲ့တော့သူ့နိုင်ငံနေမြားစွာကနောက်ဆုံးတော့နေ့ရက်မှာယေရုရှလင်ကိုလာရောက်ပြီးတော့တိုက်ခိုက်ကြလိမ့်မယ်။အဲ့တော့သူတို့တိုက်ဖို့ရန်တော့လူအပေါင်းတို့ကိုငါစုဝေးစေမယ်။အဲ့တော့ဒီလိုမျိုးတိုက်ခိုက်တဲ့အမှုအရာဟာအေကံအမှန်ဖြစ်မယ်ဆိုတဲ့အရာကိုကျမတို့မြင်ရတယ်။အဲ့တော့ယေရုရှလင်မြို့ဒီတိုက်ခိုက်ခြင်းနောက်ဆုံးတော့ကာလမှာရောက်လာမယ်။ ဒီ yah ဟာတရားစီရင်ခြင်းလေးဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ဖျားသခင်ကိုစန့်ကျင်နေလူတွေဟာအဲ့ဒီထဲမှာရှိနေတော့ကြ။ဖျားသခင်ရဲ့လမ်းကိုမလိုက်ဖ ೇನೆ ဖျားကိုစန့်ကျင်ပြီးတော့အသက်ရှင်နေသူတွေယေရှုခရစ်တော်ကိုညှင်းဆဲတော့သူတွေယေရှုခရစ်တော်ရဲ့တရားတော်ကိုလက်မခံတော့သူတွေဟာရှိနေတဲ့အတွက်ကြောင့်ဖျားသခင်ကဒီအမှုအရာကိုခွင့်ပြုတာဖြစ်တယ်။အဲတော့ဒီအခါမှာသူတို့ကဝင်လာပြီးတော့မြို့ကိုတိုက်ခိုက်မယ်လူယူမယ်မြို့တော်ဝက်ကို လူဦးရဲ့တဝက်လောက်ဟာသိမ်းသွင်းခံရမယ်တဝက်ဆိုတာကညီကောင်မကတကယ်ကိုများတဲ့နံပါတ်ဖြစ်ပါတယ်နော်အဲ့လိုလူတသန်းရှိရဆိုရင်တသန်းရဲ့တဝက်ဆိုတာတကယ်များတဲ့အရာပါလူနှစ်သန်းရှိမယ်ဆိုရင်တသန်းပါသွားမှာဖြစ်တယ်ဖန်ဆင်းခြင်းခံရမယ်ဉာဏ်မနှိမ့်ဆက်ခြင်းခံရမယ်အဲ့တော့ဒါဟာအလွန်များလာတဲ့လူဦးရေဖြစ်တယ်တနည်းအားဖြင့်ပြောရမေးဆိုရင်ပြင်းဆိုတာတိုက်ပွဲဟာယေရုရှလင်မှာဖြစ်လိမ့်မယ်အဲ့တော့ဒီလိုမျိုးဖြစ်တဲ့အခါမှာ ဒါမဲ့တဝက်တော့ကြံအောင်မယ်အဲ့ဒီတဝက်ကဖယားသခင်ရွေးကောက်ထားတော့ဖယားခင်တန့်ရှင်းသူတွေဖြစ်တယ်ရုံကြည်သောသူတွေဖြစ်တယ်တဝက်ကဘာဖြစ်မလဲကြံတွင်းမယ်တဝက်ကတော့ပါသွားလိုက်မယ်အဲ့တော့လူတွေကဒီအရာ ਨੇ ပသက်ပြီးတော့နော်လူတွေ study လုပ်တဲ့အခါမှာ AD 90မှာ Yoma Emperor ကသူတို့ကိုတိုက်ခိုက်တဲ့အခါမှာသူတို့အနေပြောင်းကြတယ်ဒီ Sacred Anagadhi ကြောင်းချစ်ပြီးတော့ ငါတို့ရိဖန်စီဂျန်ခံရမယ်ဇာခရိအနာဂတိကျန်ခန်းကြီး14ရာပြောထားတယ်အဲ့တော့ AD 80အရယေရှုကြွာလာပြီးသွားပြီးရောမအင်ပါယာရဲ့ဘိုဂျုတ်တိုက်တပ်စ်ကသူတို့ကိုဖျက်စီးပြီးတော့တိမ့်ပိုက်တဲ့အချိန်ကာလဖြစ်တယ်ဒီ यान နဲ့ပတ်သက်ပြီးတော့လေကျမတို့ပြီးခဲ့တဲ့နေ့တော်ကကြည့်ခဲ့တဲ့ပြင်းစွာသောငိုကြွေးမှုဖြစ်တယ်လူတ딴လောက်အသက်ခံရတယ်အဲ့တော့အဲ့ဒီခါမှာအစ်တရဲလာလူတွေကဘလို့ထင်လဲဆိုတော့ သာခရခန်းကြီး၁၄မှာပါတဲ့အတိုင်းပဲဖရဲသခင်ကအငွေ၃မှာပြောထားလို့သာရဖရဲတိလေးစစ်တိုက်ရကာလနဲ့တိုက်တဲ့ကဲတို့ထိုလ်လူမျိုးတို့ကိုတိုက်သွာတော်မူမိဆိုတော့ဖရဲကသူတို့ကိုကုညီမှာပဲဖရဲသခင်ကငါတို့ဘက်ကနေစစ်တိုက်ပေးပြီးတော့အောက်မှာကျမတို့ဆက်ဖက်မယ်ဆိုလို့ရှင်ဖရဲသခင်ရဲ့အဲ့ဒီတိုင်းပြည်ကိုတရားစီရင်ခြင်းနဲ့ဖရဲသခင်သူ့ရဲ့လူတွေကိုလွတ်မြောက်စေခြင်းနိုင်ငံကိုပြန်လည်ပြီးတော့ restoration လုပ်ပေးတဲ့အရာတွေဖြစ်ပြလာမယ်လို့တို့တို့ တင်ဂျာ AD 80မှာဒါပေမဲ့အဲ့ဒီတိုင်းဖြစ်လာသလားဆိုတော့မဖြစ်လာဘူး AD 80မှာဣဒရီလာလူရီယာတဝက်မကလည်းအသက်ခံရတယ်အဲ့ဒီအပြင်ဣဒရီလာလူရီဟာနိုင်ငံအရရတ်တို့꿰ဲသွားချင်းခံရတယ်သူတို့ကဖယားရဲ့ပရိုဖက်ပုချက်ကိုသူတို့ကအချိန်မှားပြီးတော့အတိတ်ပဲကောက်တဲ့အတွက်ကြောင့်မဟုတ်လို့ဖြစ်တယ် အဲ့တော့အဲ့ဒီတုန်းကဒီလိုမျိုးဖြစ်ပြနေရှိခဲ့တယ်ဆိုတော့ညီကိုမောင်တို့ကြိုတင်ပြီးပြောပြချင်တာ။အဲ့တော့ကျမတို့သိဖို့လိုတယ် profit budget တီဟာအချိန်ရှိတယ်။သူ့ရဲ့အချိန်အတွက်ဖ я းခင်ဟာပြောထားတဲ့ profit budget တွေရှိပါတယ်။ဥပမာဒီအခန်းကြီး၁၄ဆိုရင်နောက်ကာလအတွက်ဖြစ်တယ်။နောက်ဆုံးတော့ကာလနဲ့ဆိုင်တဲ့ profit budget ဖြစ်တယ်။အဲ့ဒီ90အတွက်ပြုတ်ခဲ့တဲ့ profit budget မဟုတ်။တို့ရအဲ့ဒီချိန်လုံးကတော့ ဒီအထင်ကဖယားငါတို့ဘက်ကနေစစ်တိုက်ပေးမယ်လို့တို့ကထင်ထားတာဒါပေမဲ့အဲ့ဒီအချိန်မှာတို့ကနောင်တရရမှုမရှိဘူးဖယားကတို့ကိုနောင်တရဖို့ရန်တော့အခွင့်အရေးတွေအချိန်ချင်းပေးပေးမယ်တို့နောင်တရရသလားဆိုတော့နောင်တမရအောင်ကျွန်မပြောပြတယ်လို့ပဲတို့ကနောင်တမရတဲ့အတွက်ကြောင့်မို့လို့ဖယားကအဲ့ဒီ60မှာစီရင်ရတာဖြစ်တယ်။အဲ့တော့ဖယားကအခုနောက်ဆုံးနေ့ရက်မှာပြန်ကြွလာရင်တော့တို့ကဘာဖြစ်မလဲနောင်တရရလိမ့်မယ်။မဟုတ်ဘူးလို့ဆိုတော့ဧဝံဂေလိတရားကအနတ် hope you're being ဖြစ်တဲ့အတွက်ကြောင့်မလို့ဧဝံဂေလိတရားဟာမြေကြီးစွန့်တိုင်းအပြည့်နှံ့ပြီးတဲ့အခါမှာလူတွေနောင်တရတဲ့အချိန်မှာပြန်ကြွလာမှာဖြစ်တယ်။ကျမတို့မှတ်မိသေးလားကျမတို့ sacred anagadhi cha အခန်ကြီးဆက်နဲ့မှာ ပြရတာပြောတယ်ဘာဖြစ်လဲလူရီယာနောင်တရရလို့ငိုကြွေးမြည်တမ်းကြတယ်။အိုဒီယေရှုကိုငါတို့ကတတ်ခဲ့တယ်။ယေရှုခရစ်တော်ကငါတို့အတွက်ဖူးခောက်ပေးတယ်။ယေရှုခရစ်တော်ကငါတို့ကိုကေတင်တဲ့အရှင်ဖြစ်တယ်ဆိုရဲနောင်တရတဲ့အချိန်မှဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့တို့ရော ED 80တို့ကနောင်တရခြင်းမရှိဘူး။ဒါပေမဲ့တို့ကဒီပရိုဖက်ပယူချ်ကိုပြည့်စုံဖို့ရန်တို့မျှော်လင့်ခေကြတာဖြစ်တယ်။အဲ့မဲ့ဒီပရိုဖက်ပယူချ်ကနောက်ဆုံးသောကာလနဲ့ဆိုင်သောပရိုဖက်ပယူချ်ဖြစ်တယ်။အဲ့တော့နောက်ဆုံးသောကာလမှာဘာဖြစ်မလဲ။ သူတို့တွေကဖြည့်ဆည်းချင်းခံရမြဲဒါပေမဲ့တဝက်ကမှာဖြစ်နေတယ်လဲကြံ့ကျွင်နေမြဲအဲ့ဒီကြွင်ကျွင်တဲ့ဓူတွေကိုဖယားသခင်ကမလုပ်နေရတယ်လဲသူတို့အတွက်ထာဝရဘယ်ဒီစစ်တိုက်ရာကာလ၌တိုက်တဲ့ကိစ္စသူထိုလ်လူမျိုးတွေကိုတိုက်သွားတော်မူမြည်အာမင်အဲ့တော့ဖယားသခင်ကဒီလူတွေအတွတ်ဖယားကမတည့်ရမြဲဖယားကကေတ္တမြဲစစ်တိုက်မြဲဟာလေလုယအဲ့တော့ဒီယားဒီခိုင်းကြီးဆနစ်ကိုပြန်ပြီးတော့ကျွန်တော်ကြီးကြီးမြဲဆိုရင်လဲပဲဖယားက is real ဘက်ကနေမတည့်ရက်ပြီးတော့အချားသောနိုင်ငံတွေကိုတရားစီရင်တယ်။ဘာကြောင့်မို့လို့လဲဆိုဖိယားက इथ्री လာလူတွေကိုကျေးဇူးတော်ကိုပြသတာဖြစ်တယ်။ထိုအခါမှာသူကနောင်ဒရပြီဖိယားထံကိုပြန်လှည့်လာဖို့ရံအတွက်ဖြစ်တယ်။အာမင်အဲ့တော့ဖိအခါမှာဘလို့ဖြစ်မလဲ။ဒီနေရာမှာအသေးစိတ် details တွေကိုကျမတို့မြင်ရတယ်အငယ်လေးမှာထိုနေရ၌ခြေတော် ది ယေရုရှလင်မြို့အရှိတန်လွင်တောင်ပေါ်မှာရဲ့၍ တန်လွင်တောင်ကြီးအရှိဘမှာအနောက်ဖက်တိုင်အောင်အလေလိုက်꿜သဖြင့်အလွန်ကြီးသောဂျိုင်းဖြစ်နေပြီတောင်တော်ဝက်မြောက်ဘက်သို့လကောင်တဝက်သည်တောင်ဘက်သို့လကောင်ရွှေ့ရလိမ့်မည်အဲ့တော့အဲ့အချိန်မှာဘာဖြစ်မလဲဆိုလို့ရှိရင်ယေရှုသည်တန်လွင်တောင်ကိုနင်းတဲ့အခါမှာယေရှုကပြန်ပြီးကြွားလာတဲ့အခါမှာတန်လွင်တောင်ကိုပြန်လှည့်ပြီးတော့ဆင်းတဲ့ကြွားလာမှာဖြစ်တယ်ညီကိုမောင်မတို့ယေရှုကကောင်းကင်ကိုတက်သွားတဲ့အချိန်မှာလေပဲတန်လွင်တောင်ကနေ တက်သွားတာဖြစ်တယ်ပြန်ပြီးသူဆင်းသက်ပြီးကြွလာတဲ့အခါမှာလေးပဲတန်လွင်တောင်ကနေကြွလာမှာဖြစ်တယ်အဘာကြောင့်မလဲဆိုတော့တန်လွင်တောင်ကယေရုရှလင်မြို့ရဲ့အရှိအယက်မှာရှိရဲ့เนาะအဲ့တော့တန်လွင်တောင်ကနေပြီးတော့အရှိတကားဘောက်ကနေယေရှုကယေရုရှလင်မြို့ရဲကိုရှင်ဘုရင်အဖြစ်ဝင်ပါဖြစ်တယ်ဟာလေလုယအာမင်ဒီအရာလေးကိုကျမတို့သိသားစီခြင်း ਨੇ အခြားသော Prophet pure စားဆောင်နေမှာကျမတို့မြင်တွေ့ရတာဖြစ်တယ်အဲတော့ဒီအရာဒီကျမတို့ဒီ sacred anagadhi ján တစ်ခုတွေမှာပဲပါတာမဟုတ်ပါအခြားသောကျမ်းစာတွေအနာဂတိကျမ်းနေတွေမှာလည်းပါတာဖြစ်တယ်ဒါကြောင့်မို့ကျမတို့ကျမ်းစာတအုပ်လုံးကိုဖတ်ဖို့ရန်တော့လိုအပ်တယ်အာမင်အဲ့ဒီခါမှာကျမတို့ရဲ့အထက်တွေမှာဝါဖခင်ရဲ့တနှုတ်ခွတ်ဘက်တော်အလုံးပင်ပြည့်စုံတာဖြစ်တယ် prophet တွေရသူတို့ပို့ပေါက်တဲ့ကာလတွေမတူကြဘူးသူတို့တွေနေတဲ့နေမြေတွေလည်းမတူကြဘူးဒါပေမဲ့လည်းသူတို့ရတဲ့ prophet ယုပါယုန်ဟာ message တစ်ခုတွေကိုပဲဥဆောင်နေတယ်ယေရှုကြွလာမယ်ယေရှုဟာကေတင်သောအရှင်ဖြစ်တယ်ဆိုတဲ့အရာကိုပဲမိမောင်းထိုးပြနေနေဆိုတဲ့အရာကိုကျမတို့ဒီအောပေါ်ရဲ့တတ်တည် ਨੇ တကွာမြင်ရမှာဖြစ်တယ်အာမင်တတ်တည်ကတဦးရေးရှိလို့ရှင်အထမမြတ်နှဦး၃ဦးတတ်တည်ခန်းနေအခါမှာဒီရာမှန်ကန်တဲ့တတ်တည်ဆိုတော့ကျမတို့ယုံကြည်လို့ရတာဖြစ်တယ်အာမင်အဲ့တော့ယေရှုပြန်ကြွလာတဲ့ခါမှာ တန်လွင်တောင်ကညွှွာလာပြီးတော့အရှိတကာဘောက်ကနေပြီးတော့ဝင်ပါဖြစ်တယ်။အဲ့ဒါတန်လွင်တောင်ကိုယေရှုခြေတော်မြင်းနဲ့အချိန်မှပြင်ဗာပြမယ်လေ။တန်လွင်တောင်က꿜အပ်သွားမယ်နော်။꿜သွားပြီးတော့တောင်တစ်ခုကတောင်ပတ်တောင်တစ်ခုကမြောက်ဖက်ကိုဗာပြသွားမယ်လေ။ရွှေ့သွားလိမ့်မယ်။အာမင်း။အဲ့လိုရွှေ့သွားတဲ့အခါမှာအလေမအလွန်ကြီးတဲ့ဂျိုက်ရှိလိမ့်မယ်။အဲ့ဒါဒီအရာနှစ်ခွဘာကြောင့်ရွှေ့တယ်လေဆိုတော့ကျမတို့ဆက်ပြီးဖတ်ကြည့်မယ်ဆိုတော့အောက်မှာကြီးကြီးတဲ့အခါမှာ ငြင်းငလင်းလောက်တဲ့အဲ့အတွက်ကြောင့်ဖြစ်တယ်ဆိုတော့ကျမတို့တွေ့မြင်ရတယ်။ငြင်းငလင်းလောက်တဲ့အခါမှာမဖြစ်မနေလဲတောင်တွေဟာရွေသွားနေပြီ။အာမင်။အဲ့တော့ယေရှုကပြောတယ်တောင်တွေဟာရွှေ့နိုင်သလားဆိုဧကအမှန်ရွှေ့နိုင်တာဖြစ်တယ်။ဟာလေလုယအာမင်။အဲ့တော့တောင်တွေဟာရွှေ့သွားပြီးတော့အလီမှာ Giant 1ဖြစ်နေပြီ။အဲ့ဒီ Giant 1လေးမှာကျမတို့ဆက်ပြီးတော့ဖတ်ကြည့်မယ်ဆိုလို့ရှိရင်အောက်မှာအငယ်၅မှာ တဲ့တို့ဒီငါတောင်ချိုင်းလမ်းဖြစ်ပြေးကြလိမ့်မီထိုဂျိုင်းဒီအဇလာမြို့တိုင်အောင်မှီလိမ့်မီတဲ့အာမင်ဘာဖြစ်မလဲဆိုအဲ့ဒီဂျိုင်းတွေကနေပြီးတော့လူတွေဟာပြေးလိမ့်မီအဲ့မှာဆက်ဖတ်တဲ့ခါယူရရှ်ျင်ပြီးအော်စီမင်းလက်ထက်မြေကြီးလှုပ်၍တင်းတို့ဒီပြေးတကဲတို့တံပံပြေးကြလိမ့်မီငါဤဖျားခင်သာရဖျားကြွာလာရုံမြွေမိတန်ရှင်သူအပေါင်းတို့ဒီလေပါကြလိမ့်မီ အဲ့အိမ်မှာဗာမြင်ရတလေဆိုလို့ရှိရင်လူအချို့တွေကအဲ့ဒီတောင်ကြားလမ်းကနေပြီးတော့အာဇလာမြို့တိုင်အောင်ပြေးမယ်အာဇလာမြို့ဟာဗာပြေးလေဖျားတကင်းရဲ့လုံခြုံခြင်းကိုသူတို့အဲ့ဒီနေရာမှာခိုလုံကြားနေတယ်အခြားသောသူတွေကတော့တရားစင်ခြင်းခံရမှာဒါပေမဲ့အဲ့ဒီအခါမှာတန့်ရှင်းသူအချို့တွေကတော့လွတ်အောင်ဖျားကသူတို့ကိုပြေးရတဲ့အခွင့်ကိုပြီးမင်လို့ပြောချင်တာဖြစ်တယ်ဒီမှာမြေကြီးကလှုပ်တဲ့အတွေ့အကြုံ နေ als, it? No. It taught, ah, yes. ာ်အက်ကွစ်ဖြစ်တဲ့အတွက်နော်ငလင်လှုပ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအရာဖြစ်မဲဆိုတဲ့အကြောင်းကိုဂျိုပြီးပြောထားတာဖြစ်တယ်။အဲ့တော့ဒီမှာတုံးထားတယ်နော်အိုဇီမင်းလက်ထက်အိုဇီမင်းလက်ထက်တုန်းကမျိုးငလင်လှုပ်တယ်လို့ပဲလှုပ်မယ်။အိုဇီမင်းလက်ထက်တုန်းကမျိုးငလင်ဟာနမေကြီးတဲ့မျိုးငလင်ဖြစ်တယ်။ပရိုဖက်ဆာဆောင်တော်တော်များများမှကျမတို့တွေ့မြင်ရတဲ့ အာမုတ်မာလေကျမတို့တွေ့ရတယ်အာမုတ်ခန်းကြီးတဲ့အငဲတက်မာလေတွေ့ရတယ်เนาะပြီးတော့ကျမတို့အာမုတ်တင်တာမကောက်ရောလာမာလေဒီရာ ਨੇ ပသက်ပြီးပြောထားတယ်ဟေရှာယမာလေဒါလည်းပသက်ပြီးပြောထားတယ်ဓမ္မသစ်မာလေဟေပြေဩဝါရစာတွေမာလေပြောထားတယ်အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုဒီမြင်းကလေးလှုပ်တဲ့အရာကနမယ်ကြီးခဲတဲ့အဖြစ်ပြဖြစ်တယ်။ဘာကြောင့်မြင်းကလေးလှုပ်လဲဆိုတော့ဖျားသခင်အမျက်ဒေါသတို့ကြောင့်ဖြစ်တယ်။အဲ့ဒီအချိန်မှာအောစီမင်းဟာ ဥသံလေယူရပီယောဒါမဲ့အဲ့ဒီမင်းကကောင်းတဲ့မင်းဖြစ်ပေအစတော့ကဒါမဲ့ဖယားကသူ့ကိုချီးမြောက်တဲ့အခါမှာသူ့ကိုသူအရင်အထင်ကြီးသွားပြီးတော့ယစ်ပရောဟိတ်တွေပဲပူဇော်ရမယ်ယစ်ကိုသူကဖိမ့်မန်တော်ထဲမှာတွားပြီးတော့ပူဇော်တယ်။အဲ့ခါမှာယစ်ပရောဟိတ်ကပြောတယ်ဒီအလောက်ကရှင်းမင်းကြီးလို့ရမယ်အလုံးမို့ကျွန်တော်တို့လို့ရမယ်အလုံးလို့ပြောပေမဲ့သူကငါလုပ်မေဆိုပြီးမာနကြီးတဲ့အတွက်ကြောင့်မို့လို့ဖယားပြန်သူ့ကို Leprosy ဆိုတဲ့နူနာဆွဲရရောကတော့သူ့ကိုဒဏ်ပေးလိုက်တယ် ရယ်နေမှာကဘူအဲ့ဒီအချိန်မှာတိုင်းပြီမှာဖယားခင်လူရီယာဖယားဘက်ကလိုက်တဲ့အတွက်ကြောင့်ဖယားကမြင်ငလျင်နဲ့သူတို့ကိုဆုံးပါれဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်အဲ့တော့ဖယားသခင်ကသူ့ရဲ့လူတွေအဲ့ဒီအချိန်လုံးကမြင်ငလျင်ကဘလောက်ထိပြင်းထန်လဲဆိုတာကိုသူတို့သိတာဖြစ်တယ်ဒါကြောင့်မလို့ဖယားကဇာခရီကိုလေ ပြန်မတတိရအောင်လို့ဒီလူတွေအဲ့ဒီတုံကဖြစ်ပြက်ခဲတဲ့အဖြစ်ပြက်ကိုပြန်ပြီး recall လုပ်နိုင်အောင်ပြန်ပြီးသတိရအောင်လို့နောက်ဆုံးတော့နေရမှာဖြစ်မယ့်အရာကိုကြိုတင်ပြီးတော့ပြောတယ်။မြင်းငလျင်လုံမဲအဲ့ဒီငလျင်ကအလွန်ကြီးမားတဲ့ giant one ကြီးကိုဖြစ်သွားစေမယ်။အဲ့ဒီတဲကနေလူတွေဟာလွတ်မြောက်ကြလိမ့်မယ်။ဘလို့တိအဲ့ဒီနော်ဒီမြင်းငလျင်ကကြီးမားမလဲဆိုလို့ရှိရင်အိုစီမီကာလာလုံးကဖြစ်ခဲ့တဲ့ပုံစံတိုင်းပဲဖြစ်လိမ့်မယ်။အဲ့တော့ ဖ ያ သာဒီခါမှာနော်အောက်မှာဆက်ပြောထားတယ်။ငါ့ရဲ့ဖျာခင်ခြာရက်ဖျာကြွလာတော်မူ၍မိမိတန်ရှင်သူအပေါင်းတို့ဒီပါကြလိမ့်မည်။တန်ရှင်သူအပေါင်းဆိုတာကတော့ဘာတူလဲ။ကောင်းငင်တမန်တွေဖြစ်တယ်။ဒီရန်နဲ့ပတ်သက်ပြီးတော့ကျွန်တော်ဗျာရိတ်အခန်းကြီး16အငယ်14မှာလည်းမြင်ရတယ်။ယေရှုကကြွလာတဲ့ခါမှာကောင်းငင်တမန်တက်တည်နေတဲ့အတူကြွလာမှာဖြစ်တယ်။သူကတယ်မင်တောင်းမှာအရင်ဆုံးခြေနင်းတဲ့အခါမှာတောင်းဟာကွဲသွားပြီးတော့လူတွေလွမြောက်ချင်းရမယ်။ အဲ့ဒီနောက်မှာယေရှုကအရှိတကားပေါက်ကနေ golden gate လို့လည်းခေါ်တယ်နော်အဲ့တော့ golden gate ကနေပြီးတော့ယေရှုရေရုရှင်မြို့လေးကိုဝင်သွားมาဖြစ်တယ်အဲ့တော့ခုအချိန်မှာတော့အဲ့ဒီ golden gate ရှိတဲ့နေရာကမွတ်စလင်တွေရဲ့နော်ဖျားရှီခိုးဂျောင်းရှိတဲ့နေရာဖြစ်တယ်အဲ့တော့သူတို့ကမဘလို့လေးဆိုလို့ရှိရင်အဲ့ဒီ golden gate ကိုပိတ်ထားကြတယ်တေးတေးချက်ချက်ခိုင်အောင်တကားတွေနဲ့ထပ်ပြီးတော့ပိတ်ထားကြတယ်ကြောက်တုံးနေနဲ့ပိတ်ထားကြတယ်အသေးပိတ်ထားတာလုံးဝမဖွင့်မှုဖြစ်တယ် ပြီးတော့အဲ့ဒီ golden gate ရဲ့အရှိမလည်းသူတို့ရဲ့ muslim သင်ချိုင်းကိုထားထားတယ်။ဘာကြောင့်မို့လို့လဲဆိုလို့ရှိရင်သူတို့ကဒီလိုမျိုးစဉ်းစားတယ်။ယေရှုကတည့်ရကြလို့ရှိရင် golden gate ကနေကြွလာမယ်ဆိုရင်သူတို့ရဲ့နေရည်နေရာမရှိတော့ဘူး။အဲ့တော့ယေရှုကြွလာလို့မရအောင်သူတို့ကတံခါးကိုပိတ်ထားတာဖြစ်တယ်။အဲ့ဒီအပြင်သင်ချိုင်းဆိုတဲ့နေရာကတော့ e trail လာလူတွေအတွက်ကယွန်ရှားပွဲနေရ၊နှမိတ်မကောင်းတဲ့နေရလို့ခံစားတဲ့အတွက်ကြောင့်မို့လို့ဒီနေရာကနေဖျက်ပြီး เยชูก็တော့จั่วหลอมมาမဟုတ်ဘူးဆိုပြီးတော့ယုံကြည်ကြလို့ဖြစ်တယ်เนาะအဲ့ဒီ tradition ကိုကျမတို့ကြားရတဲ့အခါမှာအံ့ဩမိတယ်ယေရှုကိုတကားတွေပိတ်ထားပြီးတော့ထားလို့မရပါဘူးကြောက်တုံးနေနဲ့ခုထားလို့မရပါဘူးယေရှုကိုယေရှုကသူจั่วလာတဲ့အခါမှာဘယ်လိုပဲလူတွေပိတ်ထားပေမဲ့လူတွေဘယ်လိုပဲစီးထားတဲ့အရာတွေရှိပေမဲ့ယေရှုကသေချာပေါက်จั่วလာမှာပဲဖြစ်တယ်အဲ့ဒီလေဘုံနဲ့တကိုးနဲ့ဝင်ရောက်လာမှာဖြစ်တယ် hallelujah amen အဲ့တော့ယေရှုခရစ်တော်ဟာကြွလာမင်းနိယနဲ့ပတ်သက်ပြီးတော့ကြိုတင်ပြီးဇာခရီဟာပရောဖက်ပြုထားတာဖြစ်တယ်။အဲ့ဒီခါမှာတောင်ကနှချန်းကွေးထားတဲ့အခါမှာဟုတ်တယ်သူ့ရဲ့ဖခင်ရဲ့လူတွေအတွက်ကတော့လွမြောက်ခြင်းဖြစ်တယ်။ဒါပေမဲ့ဖယောက်မတိတဲ့လူတွေအတွက်ကတော့ဒီယာကဒဏ်ခတ်ခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ပြောနိုင်တယ်လေဆိုရင်ကျွန်တော်တို့အောက်မှာငေချောက်ကိုကြည့်တဲ့အခါထိုနေ့ရက်၌အလင်းမရှိမြက်တော့အရာတို့သည်ယွတ်ယွတ်လေးမြေမဟုတ်ညမဟုတ် သာရပျက်တည်တော်မူသောနေတည့်ရဲ့ဖြည့်ပြည့်ညာဦးရန်အချိန်ရောက်မှလင်းလိမ့်မည်အဲ့တော့အဲ့ဒီနေမှာသာရဖြိုင်နေရမှာယေရှုကြွလာတဲ့နေရမှာဘာဖြစ်မလဲဆိုရင်24နှစ်လုံးလုံးမှောင်မိုက်အတိဖြစ်လိမ့်မယ်မှောင်မိုက်အတိဖြစ်လိမ့်မယ်နေလည်းမပူညလည်းမဟုတ်တော့မှောင်မိုက်ပဲဖြစ်တယ်အဲ့လိုမျိုးဖြစ်ပြီးတော့ဒါပေမဲ့ဖျားသခင်ဟာကြွလာတဲ့အခါမှာယေရှုကြွလာတဲ့အခါမှာ အပြစ်မလဲဆိုယေရှုကအလင်းကိုယူဆောင်လာမှာဖြစ်တယ်။ဟာလေလုယ။ယေရှုကအလင်းကိုယူဆောင်လာတဲ့အခါမှာဖျားကြီးလူတွေဟာလွမြောက်ခြင်းခံစားရမယ်။တရားနဲ့ပတ်သက်ပြီးကျွန်မဘာကြောင့်ပြောနိုင်တယ်လဲဆိုတော့အေဂုတုလူပြည်ကနေပြီးတော့အိထရလာလူတွေဟာထွက်လာတဲ့အချိန်မှာသူတို့ရဲ့ရှေ့မှာပေလိယကာစီထားတယ်။အနောက်မှာအေဂုတုလူတွေကလိုက်လာတယ်။အိထရလာလူတွေကိုကျတော့ဖျားခင်ကမိုးတိမ်အပြည့်လမ်းပြတဲ့သူတို့ကိုအလင်းမီအပြည့် သူတို့ကိုအလင်းရောင်ကိုပေးတယ်အဲ့တော့ဒီမိုတိန်ရေးမိတိုင်ရေးနှစ်ခုอ่ะအစ်တရလာလူတွေကိုအူဆောင်သွားတဲ့အရာဖြစ်တယ်ဆိုတော့ကျမတို့မြင်တွေ့ရအဲ့တော့သူတို့ကပင်လင်ကြီးကိုမြင်တဲ့အခါမှာသွားလို့မရတဲ့အချိန်မှာမိုးရှိကလန်လန်ကိုမြှောက်လိုက်တဲ့အခါမှာပင်လင်ကြီးကနှစ်ချမ်းကွေးသွားပြီးတော့သူတို့ကိုအလင်းနဲ့ဖះရခြင်းကအဲ့ဒီပင်လင်ကြီးလေးကဖြှက်လျှောက်သွားစီတယ်အဲ့လိုမျိုးသူတို့ဖြှက်လျှောက်သွားတဲ့အခါမှာအေကုတုလူရေးဘေးရောက်နေတယ်လေဆိုတော့ သူတို့နားလေးမှာပဲဖြစ်တယ်။ဒါပေမဲ့သူတို့ဘတ်မှာကြာတော့အလင်းမရှိ၊မြည်တိုင်မရှိဘူး။သူတို့တမိုးတိန်လည်းမရှိ။အဲ့တော့သူတို့ကဘာမှမမြင်ရအောင်ဖြစ်တယ်။အဲ့ချင်လို့သူတို့ကอีทเรလာလူတွေနောက်ကိုသူတို့ကလိုက်လို့မရ။အဲ့ဒါသူတို့စန်းတော်ဝါဝဖြစ်နေတယ်။ဒါပေမဲ့ဟိုဘက်ကလူတွေတက်ကတော့အလင်းရောင်ကရှိနေတာဖြစ်တဲ့သူတို့တွေကဘာဖြစ်လဲ။လွတ်မြောက်ဆရာအကြောင်းဖြစ်တယ်။အာမင်။မိတ်ဆွေမှတ်ထားပါ။သင်ယေရှုကတည့်ရတဲ့တဲ့တာတွေမှာရှိနေ အဲ့ဒီအလင်းကတင့်ရလွမြောက်စရာအကြောင်းဖြစ်တယ်။ဒီနေ့သူတွေအားလုံးကတော့ဆံတော်ဝဝဖြစ်နေပြီမယ့်အလင်းကတင့်ရလွမြောက်စရာအကြောင်းဖြစ်တယ်။ဟာလေလုယ။အဲ့လိုမျိုးအလင်းကသူတို့ဘက်မှာရှိနေတဲ့အတွက်အေဂုတို့လူတွေကဆံတော်ဝဝဖြစ်နေပြီမယ့်သူတို့လေတစ်ဖက်ကန်းကိုရောက်ရောအဲ့ဒီအလင်းကဘာဖြစ်သွားလဲဆိုလို့ရှိရင်အားလုံးရဲ့အပေါ်မှာရောက်လာတယ်။အေဂုတို့လူတွေပုံမှန်လေးရောက်လာတယ်။ဒီအခါမှာသူတို့ကမြင်တယ်။ဟာသို့မှငါရရဲ့ဣသရေလလူတွေလွတ်သွားပြီဆိုပြီးသူတို့ကအကြီးအကျယ်အနောက်ကနေပြေးပြီးတော့လိုက်ကြ။ အမေပင်လေတည်းမှာဖခင်ကြီးကပင်လေကိုပြန်ပြီးတော့စီလိုက်တဲ့အခါမှာသူတို့ကပင်လေသေးမှာဆုံရှုံသွားရကြတာဖြစ်တယ်။အဲ့တော့ကျမတို့ဒီမှာမမြင်ရတဲ့လေဆိုတော့ဖခင်ကြီးအလင်းဟာဖခင်ကြီးရဲ့လူတွေအတွက်ကတော့လွတ်မြောက်เสียအကြောင်းဖြစ်တယ်။အဖေကမ widetilde နေလူတွေအတွက်ကတော့သရေအပြစ်တွေကိုပေါ်ပြပေးတဲ့အချိန်ပဲဖြစ်တယ်။အာမင်ယေရှု chữa လာတဲ့အခါမှာလူတွေဟာသရေအပြစ်တွေပေါ်ပြခြင်းခံရလိမ့်မယ်။ မမရိယနေ့အလင်းရုပ်တေရောက်သွားတဲ့အခါမှာအေကုဒုလူတွေဟာရေထဲမှာသူတို့ရောက်နေပြီရေထဲမှာသူတို့ဟာဖြစ်စည်းချင်းခံသွားရတယ်လို့ပဲဒီဆုံးရှုံးမှုတွေများစွာဖြစ်နိုင်နေ။အားချမောအားပြီးကျင်တယ်ခရစ်တော်မကြွားခင်မှာတဲ့နှလုံးသားကိုပြင်စင်မှာခရစ်တော်ဘက်ကိုပြန်လှည့်ဖို့ရန်အတွက်မိတ်ဆွေအခုချိန်ဟာအကောင်းဆုံးအချိန်ပဲဖြစ်တယ်။အာမင်အဲ့တော့ဖီးယသခင်ကအဲ့ဒီအခါမှာအလင်းကိုပေးမယ်မိတ်ဆွေ အဲ့ကမှာလင်မယ့်အလင်းကနေရဲ့အလင်းမဟုတ်တော့ဘူးလရဲ့အလင်းမဟုတ်တော့အဲ့ဒီလောကမှာလူတွေမြှိခိုးတဲ့အလင်းတွေအားလုံးကပျောက်ကွယ်သွားပြီးတော့ယေရှုခရစ်တော်ရဲ့အလင်းကအဲ့ဒီယေရုရှလင်မြို့ထဲမှာထွန်းလင်းမှဖြစ်တယ်။ဟာလေလုယာဖခင်ရဲ့ဘုန်းတော်အလင်းနဲ့သင်내ကျမတို့ဟာအသက်ရှင်ခွင့်ရမှဖြစ်တယ်။အာမင်အဲ့ဒီဒါရင်တော့မကတိဘူးဘာဖြစ်မလဲဆိုထုံးနေရမှာငွေရှိမှထုံးနေရနိုင်ထုံးနေရတော့မှတ်ထားပါ ခုနေ့ရဲ့လို့ပြောတိုင်းမှာယေရှုပြန်ကြွားလာတဲ့နေ့ရက်ကိုပြောနေတာဖြစ်တယ်။အသက်ကြီးသည့်ယေရုရှလင်မြို့မှာထွက်၍မြွေကာလာဖြစ်စီဆောင်းကာလာဖြစ်စီအရှိပ္ပလေတို့တဝက်အနောက်ပ္ပလေတို့တဝက်စီးသွားလိမ့်မည်။ယေရှုပြန်ကြွားလာတဲ့နေ့မှာဘာဖြစ်မလဲဆိုရင်ယေရှုကတာဝင်းတောင်ချင်းင်းတဲ့ခါမှာတောင်တွေကကွဲသွားမယ်။လမ်းပေါ်လာမယ်။ Giant one ဖြစ်လာမယ်။အဲ့ဒီတဲကနေလူတွေကလွတ်မြောက်ကြလိမ့်မယ်။ မမိုက်အတိဟာ24နှစ်ပြည့်ပြီးတော့ယေရှုကြွလာတဲ့အခါမှာအလင်းဟာရုတ်တရက်ဖျားရဲ့ဘုံနဲ့ပြည်လာမယ်ဟာလေလုယားဒီအပြင်ဘာပြည့်မလဲဆိုအဲ့ဒီမှာရေထွက်နေမြေရုရှေလင်မြို့ရဲကနေဘာပြည့်မလဲအသက်ရေထွက်နေအဲ့ဒီရေရထွက်ပြီးတော့အရှိပင်လေအနောက်ပင်လေစို့တဝစီစီးသွားနေပင်လေတဲ့အဲဒီစီးလောက်တဲ့အထိရေထွက်မယ်ဝါ เยรูซาเล็มမျိုးကပင်လင်းနေနေနေရမှာနေတာမဟုတ်ပါကျွန်မပြောခြင်းเนี่ยအရာကသူအစိမ့်စမ်းနေရမ်းများပြီးတော့ရည်ထွက်လာပို့ရန်အတွက်လွေကူတယ်မြို့အနေအထားမဟုတ်ပါရောက်ဖူးရဲ့ໂຕទីပါတယ်ဒါဟာဂန္ဓာရယကြီးတွေမှာဖခင်ကဣသရေလလူတွေကိုမြို့တီပေးထားတာဖြစ်တယ်ဒါပေမဲ့အောင်းအိုဆရာကောက်နေအရာကတော့အဲ့ဒီယေရှုကြွားလာတယ်နေちゃうလို့ရှင် เยรีฮาเยรีชลัมမြို့ထဲကနေထွက်လာနိုင်တယ်အသက်ကြီးဟာเยရုရှလင်မြို့ဟာခြောက်သွေ့တဲ့လွန်မြင်းကြီးမဟုတ်တော့เยရုရှလင်မြို့ဟာဖျားရဲ့အသက်ကြီးနဲ့လမ်းဆန်းခြင်းတွေနဲ့ကြီးစုံတဲ့မြို့ပြန်ဖြစ်လာမယ်အာမင်ဘုရားအပေါင်းစီကကောင်းလို့ဒီအရာနဲ့ပသက်ပြီးတော့ဇာဂရိအနာဂတိကျမ်းမှာပဲပြောထားမဟုတ်ပါဘူးယေဇကြီးလာအနာဂတိကျမ်းထဲမှာလည်းပြောထားတာဖြစ်တယ်ယေဇကြီးလာအခန်းကြီး58မှာ မမေယောမလာဒီမှာဒါနဲ့ပတ်သက်ပြီးတော့ခေါုံတော်တရားဟောဘူးရယ်ရေစကြည်လာယူပါုံရရယ်ဖိယိဗိမန်တော်လေးကိုသူရောက်သွားတယ်ဗိမန်တော်ကဘာမှရှိလဲရီရီရှင်လင်မှရှိရအောင်ပဲဗိမန်တော်လေးကသူထွက်လာတဲ့အခါမှာဘာမှမြင်ရလဲဆိုရင်ရေကိုသူမြင်တယ်ရေရဲ့စီးစစ်နေတယ်ပထမအဆုံးသူချိလန်းလန်းတဲ့အခါဖမြက်ကိုမှုတယ်ပြီးတဲ့အခါမှာဒူးလောက်ဖြစ်လာတယ်ရင်လောက်ဖြစ်လာတယ် now the pb2 တဲ့ goal လုံးကိုလွှမ်းမိုးသွားတယ်ဘိမှန်တော်ကနေရေရဟာပါဖြစ်နေတယ်လေစီးထွက်နေတယ်အာမင်ဒါကလူချို့တွေကဒါကနော် prophet pujes ဖြစ်တဲ့အတွက်ကြောင့်မို့လို့ပြန်ပြီးတော့နော်ကျမတို့ကဒါဝိညာဉ်တော်ရဲ့ရေဖြစ်တယ်သင်တို့ကဝိညာဉ်တော်ကရေနဲ့နော်သင်ကိုနစ်မြုပ်စေခြင်းနဲ့သူ့ရဲ့အထည်ထဲမှာတဖြည်းဖြည်းတဖြည်းဖြည်းမြင့်တက်လာမေးဆိုပြီးတော့ကျမတို့အနက်ပြန်ကြတယ်မှတ်ပါလေ prophet pujes တွေကိုကျမတို့ဒီ prophet တွေ ဉာဏ်ပညာနဲ့ပြန်ပြီးတော့အနက်ပြန်ကြဒါရင်သာမကတဲ့ဘူးကျွန်မထင်တယ်ဖယားတစ်ကောင်အဲ့ဒီကာလမှာတကယ်ပဲရေနဲ့လေပဲရေရရှင်လေးမျိုးကိုဖြည့်ပေးမှဖြစ်တယ်အရင်တုန်းက၆တွေ့နေတဲ့မြို့ကြီးကိုဖယားတစ်ခင်ကတကယ်တန့်ရှင်းတဲ့ရေနဲ့သူ့ရဲ့အအိုးပွဲနမိတ်လက္ခဏာရေတွေမြို့တွေကနေထွက်လာစီပြီးတော့ပင်လေတွေတဲကိုဝင်သွားစီမှဖြစ်တယ်အာမင်ပင်လေတွေတဲကိုဝင်သွားစီမယ်အဲ့ဒီအခါမှဘာဖြစ်မလဲ အရှိပင်လေတို့တော့အနောက်ပင်လေတို့တော ल ल ့စည်းသ so ွားလိုက်မယ်။နွေကာလာဖြစ်ပါစေဆောင်းကာလာဖြစ်ပါစေ။ဘေးရာ தி ဥလူမမစိုးရေနဲ့ပြေလာလိမ့်မယ်။အာမင်။ယေရှုကလူတွေနဲ့အသက်ရှင်ဖို့ရန်အတွက်လူအပ်တဲ့အရင်းမြစ်တစ်ခုဖြစ်တယ်။ဘုရားပြောတယ်။ငါရှိနေရင်မင်းတို့လူအပ်တဲ့အရင်းမြစ်အားလုံးကအချိန်ကာလတိုင်းမှာပြည့်စုံရတဲ့အခွင့်ကိုရမှာဖြစ်တယ်။ဟာလေလုယာ။နွေပဲဖြစ်ဖြစ်ဆောင်းပဲဖြစ်ဖြစ်လူအပ်တဲ့အရင်းမြစ်အမြဲတမ်းရှိနေမယ်။ အနောက်ပင်လေးအရှိပင်လေးဆိုတာဘာလဲအရှိပင်လေးဆိုတာကတော့ကျွန်မတို့အရှိပင်လေးပင်လေးသေးကိုပြောချင်တာဖြစ်တယ် death sea ကိုပြောချင်တာเนาะကျွန်မတို့စမ်းစာမှာကြည့်ကြည့်ရခါအရှိပင်လေးအရှိပင်လေးလို့သုံးလုံးတိုင်းမှာ death sea ကိုပြောချင်တာဖြစ်တယ်အာမင်ကျွန်မနဲ့အတူလောက်ဝါးလေးထအောင်ပြောပါအရှိပင်လေးဆိုရာတည် death sea ကိုပြောချင်တာဖြစ်တယ်အာမင်အဲတော့ဘယ်တော့မှမမေ့ပါနဲ့အာမင်ဟုတ်ပြီအဲတော့နောက်တစ်ခုကတော့အနောက်ပင်လေးအနောက်ပင်လေးကတော့မြေရေပင်လေးကိုပြောချင်တာဖြစ်တယ် လယ်လီထောင်ပြီးပြောပါအနောက်ပင်လယ်ဆိုရာ தி မြေတဲ့ပင်လယ်ကိုပြောချင်တာဖြစ်တယ်အာမင်မမေ့ပါနဲ့အရှိပင်လယ်ဆိုရာ தி Dead Sea ပင်လယ်သေးကိုပြောတာဖြစ်ပြီးတော့အနောက်ပင်လယ်ဆိုတာကတော့မြေသေးပင်လယ်ဆိုတဲ့ Mediterranean Sea က Or ိုပြောချင်တာဖြစ်တယ်အဲ့တော့ဗိမ့်မန်တော့နေထွက်လာတဲ့ရေကြီးကဘယ်လောက် till များပြားကလေးဆိုတော့ကျောင်းလေရေကြီးလာပြောတာပေါ့နော်သူကကိုယ်လုံး net တဲ့အထီးဖြစ်တယ်ဆိုရဲရဟုတ်လား အဲ့တ <laughs> <otic ality> ော Haven, ့ပလက်ထီများလေးဆိုတော့ Dead Sea လဲလို့လာတာ Mediterranean Sea လဲလို့လာတာဝင်သွားတဲ့အထစ်ဖြစ်လာတယ်။အဲ့တော့ဒီအရာဘာကိုပေါ်ပြနေသလဲဆိုတော့ Dead Sea ဟာသူ့ရဲ့ Prophet Puja ရှိပါတယ်။ကျမတို့ရေစကြည်လာအခန်းကြီး49အင်္ဂေ8ကနေစတဲ့မှာကျမတို့မြင်ရတယ်ဖတ်ကြည့်အောင်ရေစကြည်လာအခန်းကြီး49အင်္ဂေ8ကနေစတဲ့မှာ ထိုသူကလေအီရီဒီအရှိလိုစီး၍တိုးကိုလျှောက်ပြီးမှအိုင်လေးတို့ဝင်းတက်သောအဖြစ်အိုင်ရီဒီချိုလိုက်ပြီအသက်ရှင်၍လှှရှားတက်သော ద ရဝအမျိုးမျိုးတို့သည်ထုံမြင့်ရီလျှောက်သောအရက်တို့၌အသက်ရှင်၍မြားစွာသောငားတို့လေရှိကြလိမ့်မည်ထုံမြင့်ရီသည်ချိုသောကြောင့်ရောက်သည်။အရက်တို့၌ ద ရဝအမျိုးမျိုးတို့သည်အသက်ရှင်ကြလိမ့်မည် အိုင်နာမတန်ငါသေးတို့ဒီရဲ့၍အင်္ဂရီယွာမစ၍အင်းနေဂလင်ယွာတိုင်အောင်ပိုက်ကုန်ဖျန့်ချရအယက်ဖြစ်လိမ့်မည်ငါအမျိုးမျိုးတို့သည်မဟာပင်လေကဲ့သို့အလုံးညားလိမ့်မည်အာမင်အနောက်ပင်လေကိုဝင်တဲ့အခါမှာလေအဲ့ဒီရေကခြိုးစေးလိမ့်မယ်အရှိတ်ပင်လေကိုဝင်တဲ့အခါမှာလေအဲ့ဒီရေခြိုးစေးလိမ့်မယ်တနည်းအားဖြင့်ဘာဖြစ်မလဲလေလေ death စီဟာအသက်ပြန်ရှင်လာမယ်ဒါ Prophet Elijah ပဲဖြစ်တယ် nga ri ha a di thae ma pyan mi do pyi la pyo lu ri ya nga taw a ma phan lo ya de a chi ni thi phaya thakin a phit la si me haleluya amen a do da phaya thakin ye pee de a tat shin shin phit de te ni ne pin le de ha pyan mi do a tat shin la me da si ya te ni ne pin le phit de tu a pin le de su phit de twa chaung be ma twa lo me ya au phit de tu a di de ma be shi ye ye ya nip paw mya so cha la de a kha ma စာတပ်အရင်များလာတယ်ရွရပင်လေတစ်စာစေစားပုံများတဲ့ပင်လေဖြစ်တယ်ဒါမို့အဲ့ဒီလိုမျိုးတည်နေတဲ့နေရာဘေးတတော်ာမှာအသက်ရှင်လို့မရတဲ့နေရာကြီးကိုဘုရားကပြည့်စင်နေတယ်လေအသက်ပြန်ဝင်လာစေမဟာလေလုယအာမင်ခြောက်တွေးနေတဲ့ယေရုရှလင်ကြီးကိုရေနဲ့ပြန်လဲပြီးတော့လွှမ်းမိုးပေးပြီးတော့တည်နေတဲ့ Dead Sea ကိုပြန်လဲပြီးရှင်စေမယ်အာမင်ဘုရားနေရယူလာလို့ရှင့်အရာခက်သိမ်းကအသက်ဝင်လာမှာဖြစ်တယ် အမေဆွိတီနေတဲ့အသက်တာမှာလေဘာကြောင့်မလို့တည်တယ်လို့ဖြစ်နေရလဲ။ငါရှင်လျားနဲ့တည်တယ်လို့ပဲ။ဘာမှအဓိပ္ပာယ်မရှိတယ်လို့ပဲငါဘဝက။နေ့တိုင်းမှာဒီအရာတွေပဲငါကြုံတွေ့နေရတယ်။ငါဘဝအဓိပ္ပာယ်မရှိလိုက်တာ။ညီကောင်းတို့တို့တင်ပွားမှာဘုရားရှိလာရဲ့။တင်ပွားဟာအဓိပ္ပာယ်ရှိလာမှဖြစ်တယ်။အာမင်။နောက်ဆုံးသောကာလမှာလေယေရှုနဲ့အတူရှိရတဲ့အခါမှာတင်ပွားဟာထာဝရအဓိပ္ပာယ်ရှိတဲ့နေ့ရက်တွေသင်ပိုင်ဆိုင်ခွင့်ရမှာဖြစ်တယ်။ဟာလေလုယအာမင်။ကျမတို့အခု စာခရခန္ဒီဆက်လေအငယ်ကိုဖတ်ရ။သာရဖျားသည်ဒပီလုံးတွင်ရှင်ပရင်ဖြစ်တော်မူမည်။ထိုနေ့ရက်၌သာရဖျားဒပါရီနာမတော်ဒပါရီဖြစ်တော်မူမည်။အငယ်တဆေမှာရေဘမျိုးမသည်ရေရရှင်လမျိုးတောင်ပတ်ရမန်မျိုးတိုင်အောင်ဒပီလုံးကိုခြိုင်းကဲ့သို့တင်ကြီးတဲ့ချစ်စေတော်မူမည်။မြို့သည်လေဘိညာမင်တကားမှအရင်တကားရှိရမြို့တော်တကားတိုင်အောင်ဟန္နလေလရေးတိုင်းမှသည်ဇပတိနောဒဇာပလတ်တိုင်အောင် မြောက်ချင်းကိုခံ ụy မြို့ဟောင်းရှိရ၌တပန်တရားလိမိ။နောက်တပန်เยရုရှလင်မြို့ဒီချိန်ချင်းဘေးကိုမခံမြို့သားတို့ဒီနေရကြ ụy စိုးရိမ်စရာမရှိပဲနေရကြလိမ့်မည်။အာမင်။အဲ့တော့ဒီမှာဗာမြင်ရတယ်လေဆိုရင်ဖျားခင်ကတို့ရဲ့မြို့ရဲ့ရှင်းပယင်ဖြစ်မယ်။အာမင်။ယေရုရှလင်မြို့မှာရှိလူတွေရဲ့ရှာနေတဲ့ရှင်းပယင်ကိုဘေးသူကငါတို့ရဲ့ရှင်းပယင်ပြလိမ့်မယ်။တို့တို့ကရှင်းပယင်အရန်လို့ချင်လား။နော်။ ဒါမဲ့ဟောင်းခက်ကလေးကနေဓမ္မရဆိုပထမဆောင်ကလေးကနေဖယားကိုတို့ကရှင်ဘယင်တောင်းခဲ့တဲ့အမျိုးတွေဖြစ်တယ်။ဒါမဲ့ရှင်ဘယင်ကိုတို့မရခဲ့။ကောင်းတဲ့ရှင်ဘယင်နေပေါ်လာပြီးမဲ့လေခဏပဲ။နောက်မှပေါ်လာတဲ့ရှင်ဘယင်တွေကပြန်ပြီးတို့ကိုညင်းစေတဲ့စိုးတဲ့ရှင်ဘယင်တွေပြန်ဖြစ်လာတယ်။တို့ကောင်းတဲ့ရှင်ဘယင်မျောလင့်နေကြတာဖြစ်တယ်။ဒါမဲ့နောက်ဆုံးတော့ကာလမှာတို့တို့ကောင်းတဲ့ရှင်ဘယင်ပေါ်လာမယ်။အဲ့ဒီတို့ကရေရှုခရစ်တော်ဖြစ်တယ်။ เยซูအနော်ဆုံးကာလာမကြွလာတဲ့အခါမှာတနာစရာကောင်းတဲ့ကေတရှင်အနေနဲ့ပဲကြွလာမှာမဟုတ်ပါရှင်ပရင်အနေနဲ့ကြွလာမှာဖြစ်တယ်သူတို့ကိုဆိုးဆန်သောသူအနေနဲ့ကြွလာမှာဖြစ်တယ်အဲ့ဒီမျိုးဟာဖခင်ရဲ့အုတ်ဆိုးခြင်းဖခင်ရဲ့လွန်မှုခြင်းကိုခံရတဲ့မျိုးဖြစ်လိမ့်မယ်အာမင်ပြီးတော့အဲ့ဒီလိုမျိုးဖြစ်တဲ့အခါမှာ geber မျိုးမှသည်เยรูเชลัมမျိုးတောင်ပတ်ရမန်မျိုးတိုင်အောင် တပီလုံးကိုဂျိုင်းကိတောတညီတညွတ်တည်းဖြစ်စီမိဒီဘမျိုးဆိုတာကတော့အီထရီလာနိုင်ငံရဲ့မြောက်ပိုင်းကိုပြောချင်တာဖြစ်တယ်ပြီးရမန်မျိုးဆိုတာကတော့တောင်ပိုင်းကိုပြောချင်တာဖြစ်တယ်အဲ့တော့တောင်ကနေမြောက်တိုင်အောင်ရှိတဲ့ခြားမရှိတဲ့ overline လဲဆိုလို့ရှိရင်တောင်နေရှိတယ်။ဟောဒါမဲ့အဲ့ဒီတောင်နေအားလုံးကိုဖရက်ကဖြိုဖျက်ပြီးတော့ဗျဖျက်စီမဲ့တဲ့လေဂျိုင်းဝမ်ဖြစ်စီမိခံတက်တွေမလိုအပ်တော့ဘူးဖြစ်တယ် အရင်ကတော့တောင်းနေတာလူတွေအတွက်စိတ်တိုက်တည်းဆိုရင်ခံတတ်အဖြစ်တို့တွေအသုံးပြကြတာဖြစ်တယ်ဒါပေမဲ့ဖခင်ကပြောတယ်ခံတတ်တယ်မလိုတော့ဘူးအဲ့ဒီနေရာမှာဖခင်ကညှင်းချင်တဲ့နိုင်ငံကိုအုပ်ဆိုးမှဖြစ်တဲ့အတွက်ကြောင့်စစ်ဆိုတဲ့အရာဟာမရှိတော့ဘူးဖြစ်တယ် hallelujah ယေရှုအုပ်ဆိုးလာပြီဆိုရင်ညှင်းချင်ခြင်းကနေရာယူလာမှာဖြစ်တယ် ဟ Alleluia အမေအဲ့ဒီပြင်ကျွန်တော်အောက်မှာဆက်ပြမယ်ဆိုလို့ရှင်မြို့ဒီလေဗိယမင်တကားမှာအရင်တကားရှိရမြို့တော်တကားတိုင်အောင်ဟန်နီလာရေးတိုင်မှာစပြတိနီးရဒဇာတို့တိုင်အောင်မြောက်ချင်းကိုခံရ၍အဲ့တော့ဗိယမင်တကားဆိုတာကတော့သူတို့ပထမဦးဆုံးတကားလေးဖြစ်တယ်အဲ့ဒီတကားမှာဘာလို့လိရှိလေးဆိုဣထရေလာလူတွေကစံစာကိုဖတ်လိရှိရဖြစ်တယ်အဲ့တော့သူတို့ကစံစာကိုဖတ်ပြီးအမြင်မ်းမှာ လူတွေကလာပြီးတော့နားထောင်ကြတယ်နှုတ်ခွတ်တော်နားထောင်ခြင်းနဲ့လူတွေကလာနားထောင်တဲ့နေရာဖြစ်တယ်အဲ့ဒီຫ ani စပြီးတော့အချားဆုံးတကားတွေတိုက်အောင်ဖယားတခံမပါလုံးမယ်၄လေးမြောက်ပြီးတော့မြို့ဟောင်းကိုတဖန်ပြန်တည်နေချီးမြောက်မယ် irrational မြို့ဟာအစအလေးစုံးမှာဖယားရဲ့နှုတ်ခွတ်ဘတ်တော် ਨੇ ပြေဝစေမယ်ဖယားသည်ချီးမြောက်ခြင်းကိုပြန်လေခံရတဲ့မြို့ဖြစ်လာစေမယ် ယေရှုအုတ်ဆိုးလာလို့ရှိရင်ညီကိုမှတော့တဲ့ကိုဖရဲချင်းမြောက်မှဖြစ်တယ်။တဲ့အသက်သားတွေမှာနှုတ်ခတ်တော်နဲ့ဖြည့်ပြီးပြီးတော့အဲ့ဒီနှုတ်ခတ်တော်အားဖြင့်သင်ဟာချင်းမြောက်ချင်းခံရတဲ့သူဖြစ်လာလိမ့်မယ်။အာမင်။အဲတော့ကျမတို့ဘုရားမှာယေရှုရှိပေါ်ရတော့တဲ့ကိုအရေးကြီး။ယေရှုကမြေကြီးကိုအုတ်ဆိုးတဲ့အခါမှာလေးပဲသူ့ရဲ့မျိုးတော်ဟာအဲ့ဒီလိုမျိုးဖရဲတခင်ချင်းမြောက်ခြင်းနဲ့ပြည့်စုံတဲ့မျိုးဖြစ်လိမ့်မယ်။အာမင်။နောက်တစ်ဖက်ယေရုရှလင်မျိုးသည် ချင so ah so ် ah းချင် e းဘ so, um ေးက um ိ re, ုမခံမြ ah ို့သ e ာ so, e းတိ ha, ု့ဒီနေရာကြာပြီးစိုးရင်เสียမရှိဘဲနေကြလိမ့်မယ်ယေရုရှလင်ဟာလုံခြုံတဲ့မြို့ဖြစ်လာမယ်အခုဆိုရင်တော့လုံခြုံတဲ့မြို့လို့ပြောလို့မရဘူးပေါ့ဘာကြောင့်မလို့ဆိုစစ်တရရဲ့တချိန်လုံးဖြစ်နေတယ်။ကျမတို့ပြီးကလေးနှစ်ယေရုရှလင်မြို့ကိုသွားတဲ့အခါတုန်းကတော့မှကျမတို့ယေရုရှလင်မြို့ကိုဝင်တဲ့အခါမှာစစ်သားတွေအများကြီးရှိနေတာမြင်ရတယ်ဘာကြောင့်မလို့လဲဆိုအဲတုန်းကဆန်နာပြတဲ့အရာတွေအကြီးကြီးဖြစ်နေလို့အဲ့တော့မငြိမ်ဝတ်ဘူးအဲ့ယေရှုအုပ်ဆိုးတဲ့နေကြလို့ရှိရတော့ ဒီဝတ်စ်မျိုးပြလာမယ်လုံခြုံနေမျိုးပြလာမယ်ဘယ်သူကမှအရင်နေရာကိုချိန်စဲလို့မရတော့ဘူးအဲ့ဒီမျိုးကဖရာအုပ်ဆိုးတဲ့မျိုးဖြစ်လာနေမြာဟာလေလုယရောဖရာသခင်ကဒီမျိုးကိုကောင်းချီးပေးတဲ့အကြောင်းသူဘလို့မျိုးလုံခြုံစေမယ်ဆိုတဲ့အကြောင်းမျိုးတွေကနေဖရာရဲ့ရည်တွေထွက်မယ်ဆိုတဲ့အကြောင်းဖရာသခင် ချင်းမြောက်ချင်းเนี่ยမြို့ထဲမှာရောက်လာမယ့်ဆိုတဲ့အကြောင်းကိုပြောပြတဲ့အခါမှာတော့ကျွန်တော်တို့အောက်မှာဆက်ကြည့်မယ်ဆိုလို့ရှိရင်အငယ်၁၁ကနေစပြီးတော့ယေရှုကသူအမဂရုံစစ်ပွဲမှာဘလို့မျိုးတိုက်မလဲဆိုတဲ့အကြောင်းကိုသူဆက်ပြီးတော့ပြောတယ်။ယေရှုသည်မြို့အိုဆူရဲပြည်ုံယန္တူတွေကိုလှီးမုန်းအောင်မှဖြစ်တယ်။သူကကောင်းကင်ဘုံချေရှင်သာရဖျားဖြစ်တယ်။ဟာလေလုယာအာမင်။ဖျားကသူ့ရဲ့ယန္တူတွေကိုဆုံးမမယ်ဖျားဖြစ်တယ်။အဲ့တော့ကျွန်တော်တို့အောက်မှာဆက်ကြည့်မယ်ဆိုရင်တော့ ရတဲ့ဉာဏ်တွေကိုဘလိုမျိုးပုံစံနဲ့စုံမရလဲဆိုရဲအကြောင်းကျမတို့မြင်ရတယ်အဲ့တော့ခန်းကြီး7မှာလည်းပဲဒီအကြောင်းပြောတယ်ဒါပေမဲ့အခုအခါမှာတော့အသေးစိတ်ကျမတို့ဘလိုမျိုးယေရှုကစုံမရလဲဆိုရဲအကြောင်းကျမတို့ကြည့်ရမှာဖြစ်တယ်ကျမတို့အငွေ7မှာကြည့်ရအောင်ယေရုရှလင်မြို့ကိုတိုက်လာတော့လူမျိုးအပေါင်းနှံ့ထားရဖျားပေးတော်မူသောဘေးဒဏ်မှုကခြေဖြန့်ရက်ရပင်တို့အသားမြို့ပြက်လိမြက်အိမ်၌မြက်လုံးရော့ပြက်လိရှာဒီလေးကဒရင်း၌ရော့ပြက်လိ ထူန ja e so e ေရတဲ့ထရာပီတကိုးတော့ကြောင့်လူတို့ဒီအလွန်ယုံရင်ခက်မှုကိုပြုတ်ရတစ်ယောက်ကိုတစ်ယောက်လက်ချင်းရိုက်တော်လေတစ်ယောက်ကိုတစ်ယောက်တက်ကြလိမ့်မယ်အဲ့တော့ပထမအုံးဆုံးဒီမှာမမြင်ရတဲ့လေဆိုလို့ရှိရင်လူတွေဟာယော့ပြက်လိုက်မိသူတို့ရဲ့အသားတွေကလျော့ပြက်လိုက်မိတနည်းပြ弁လို့သူတို့ရဲ့အသားတွေကတွေးကြလာမယ်အသားတွေကအားမရှိတော့ဘဲနဲ့ချက်စည်းချင်းခံရမယ်အဲ့ပြီသူတို့ရဲ့မျက်လုံးတွေကလည်းယော့လာလိမ့်မယ် เนียนอย่างจริงป่ะบลูปုံซันปอกไม่ได้มั้งซอมบี้หลอဖြစ်နေမလားจွမတော့မသိဘူးဗောနော်ဒါပေမဲ့เตชาราก็တော့ลูရဲ့အသားတွေညက်လုံးတွေယော့ပြက်နေမြင်အဲ့ပြင်းทริช่าလည်းกระดွှนနေมาလျော့ပြက်နေอืมจောက်เสียกาวနေပုံစံပဲဖြစ်တယ်အဲ့တော့ยันตูတွေဟာไอ้หลိုမျိုးဖြစ်နေဖေย่าကစิดတိုက်တဲ့အခါမှာအนุမျိုးဘုံหลိုမျိုးဟာမျိုးနေလုံးမယ်လို့တော့จွမမထင်ဘူး အဲအကြောင်းလေဆိုအမှုမျိုးဘုံလိုမျိုးဆိုလို့ရှိရင်တော့အဲ့ဒီကာလမှာကျန်တဲ့အဆောက်အုံတွေပါအကုန်ပျက်စီးသွားမှာလေနော်အဲ့တော့အဲ့လိုမျိုးကျေးလိုက်လို့ရှိရင်ရူရှင်လိုမျိုးလည်းပျက်စီးသွားစရာအကြောင်းရှိတယ်။ဒါပေမဲ့ဒီမှာသင်တာကတော့ဒီဘုံမျိုးဟာလူကိုပဲထိခိုက်ပြီးအဆောက်အုံတွေပဝန်းကျင်တွေကိုမထိခိုက်တဲ့အရာမျိုးသင်တယ်။ယောဂဝေဒနာတမျိုးမျိုးကက်ယောဂတမျိုးမျိုးဖြစ်လိမ့်မယ်လို့သင်တယ်။အဲ့တော့ကက်ယောဂအချို့တွေကလူတွေပေါ်မှာတက်ရောက်ပြီးတော့အဲ့ဒီလူတွေဟာတရားစီရင်ခံရတယ်သူတို့ရဲ့အသားတွေသူတို့ရဲ့မြက်လုံးတွေသူတို့ရဲ့ရှာတွေဟာပျက်စီးလိမ့်မယ် အဲတော့အဲ့လိုအိတ်ထဲမှာလေးဆိုမပါပါပါစေနဲ့ဘုရားရဲ့ယံသူဘယ်တော့မှမလောက်ပါနဲ့ဘုရားရဲ့ဘတ်မှာမက်တရက်တဲ့သူပဲဖြစ်ပါစေအာမင်အဲတော့ဒီမှာအဲ့လိုမျိုးဖြစ်ပြီးတော့ထုံးနေရတဲ့ဖယားရဲ့ဘုန်းတို့ကြောင့်လူတို့ဒီအလွန်ရုံရင်ဆန်ခတ်ဖြစ်လိမ့်မယ်တဖြောင်းနဲ့တဖြောင်းတိုက်ခိုက်ကြလိမ့်မယ်လို့ပြောထားတယ်အဲတော့ဘုရားကသူတို့ကိုတိုက်เสียမှာမဟုတ်သူတို့အချင်းချင်းပြန်ပြီးတော့တိုက်ခိုက်ကြမှာဖြစ်တယ်ဓမ္မဟောင်းမှာယောရှုဖတ်မင်းခေတုံးကလို့ပဲ မောဘအမုံအေဒုံဆိုတဲ့နိုင်ငံသုံးနိုင်ငံကယောရှုဘဖမျိုးကိုတိုက်ဖို့လာတဲ့ခါမှာဖယားသင်ကသူတို့ကိုဒီနေ့အချင်းချင်းပြန်ပြီးတော့တိုက်ခိုင်းခိုင်းလိုက်တာဖြစ်တယ်။အဲ့ဒီခါမှာသူတို့ကယောရှုဘဖမျိုးကိုတိုက်ရမယ်အစားသူတို့အချင်းချင်းတိုက်ပြီးတော့အလုံးဆုံရှင်သွားကြတယ်။အဲ့တော့ဖယားသင်ကိုတင်နဲ့ဂျမဟာဘယ်တော့မှတိုက်လို့မရဖယားသင်ကစည်ရရမှာအလွန်ကြွင်တဲ့ဖယားသင်ဖြစ်တယ်။အာမင်အဲ့တော့ဖယားသင်ကဘာဖြစ်စီမဲရဲလဲ အင်ငယ်ဆက်လေးမှာယုဒအမျိုးသားတို့ကလေယေရုရှလင်မြို့နဲ့တိုက်ကြလေမြေ။အော်ယုဒအမျိ प प ုးသားတို့ဆိုတာကတော့ဖယားဘက်မှာနေတယ်။ယုဒအမျိုးသားတွေဖြစ်တယ်။သူတို့ဒီလေးပဲဖယားနဲ့အတူတူတိုက်ကြလေမြေ။ဟာလေလုယ။ပေလိနိုင်နေသောတပားအမျိုးသားအပေါင်းတို့ဥစ္စာစီးစိမ်ဒီဟုတို့များစွာသောရွှင်ငွေအဝတ်အစားစုပုံလျှက်ရှိလေမြေ။ယောရှုဖခင်နဲ့အဖွဲတွေတွားပြီတော့သူတို့ကိုလာတိုက်တည်လူတွေကိုကြည့်တဲ့အခါမှာ သူတို့တော့မတိုက်လိုက်ရအောင်သူတို့အချင်းချင်းတိုက်ပြီးတော့သူတို့အချင်းချင်းစုံတော့တဲ့အခါမှာသူတို့ကဘာပဲလှုံ့ယုံလဲဆိုရင်အဲ့ဒီလူတွေကြံခဲ့တဲ့လက်နက်တွေရိတ်ခါတွေကိုကောက်ယူတိုင်းယုံမဖြစ်တဲ့အဲ့လိုပဲဖြစ်မိတယ်နောက်တစ်ခါပြန်ပြီးတော့ဖေရဟေခင်ကဒီအခါမှာတော့များသောသွေငွေအဝိသစာစူပုံလျက်ကျွေဝချင်းနေသူရလူတွေဟာယေရုရှလင်မြို့မှာနေဝတ်စွာနေရမှာဖြစ်တယ်အာမင်အဲ့တော့ Jesus authorized joy watching ha Jesus shi ye nia dai ma shi da phit de. Amen. Tinit tin ye atatta ma phaya thekin ha kaung ji pe de phaya phit de. Chu mar taw man jan si damya that alon thun cha so kaung ji pe nai do phaya thekin phit de so ma me ba ne. Achu lu ye Jesus shi ye kha ma maru sin ye me. Maru khak khe le me lo be yong ji tha ja da. No ko ba do ne ye de yong ji mu ma hou ba. Jesus au so de kha ma Jesus ye nai ngan le ga lu de ha ကျွေဝချင်းနဲ့ပြည်စုံရမှာဖြစ်တယ်အဲ့ဒီကကဒီအခုအချိန်ကလေးကဘင်းလဲတည့်ရင်အသက်တံမှလေခံစားနိုင်တာဖြစ်တယ်ယေရှုကပြောတယ်သင်တို့မင်းစည်းစိမ်ကြီးရစ်ဘရဟိတ်အမျိုး၄ဖြစ်တယ်ကျွေဝတော်သူတွေဖြစ်တယ်ဟာလေလုယာအာမင်ဒါနဲ့ကျွန်တော်ဆက်ပြီးတော့ကြည့်ရတဲ့အခါမှာအငကြီး5မှာတော့မြင်းလားကလအုပ်မြီးမှဆက်ရွေးရန်သူတက်တွေရှိသည်မရတော့သရိတ်စံတို့မှပေးတော့ဗေးရန်ဒီအထက်ကဆူကြီးပြီးတော့ဗေးရန်နဲ့တူလိမ့်မယ်အဲ့တော့ ဖ ያ ့ကိုဆန့်ကျင်နေသူတွေ၊ရန်သူတွေရတော့တဲ့။သူတို့ပဲခံရုံမကတော့သူတို့ရဲ့မြင်းတွေ၊လားတွေ၊ကြက်အုပ်တွေအကုန်လုံးကလည်းအထက်ကစိုခဲ့ပြီးတဲ့ဘေးတန်တွေခံရလိမ့်မယ်။အသားတွေရော့ပြက်လာမယ်။မျက်လုံးတွေပြက်လာမယ်။ရှားတွေမရှိတော့ဘူး။ဖြက်စီးခြင်းကိုရောက်မယ်။ဖရားရဲ့ဒဏ်ခတ်ခြင်းခံမယ်။သူတို့အချင်းချင်းပြန်တိုက်ကြလိမ့်မယ်။ဒီအရာတွေကလူတွေသိလာမကောက်သူတို့ရဲ့တရိတ်ဆန်နေတော်မှအဲ့ဒီတိုင်းပဲဖြစ်လိမ့်မယ်။ เยรูซาเล็มမြို့ကိုတိုက်လာတော့လူမျိုးအပေါင်းတို့ကြင်ကျွန်းသမျှတို့သူတို့ကကောင်းကင်ပေါ်ချရှင်ထားရပြန်ဒီဟုတော့ရှင်ဘီယံကိုကိုကိုွယ်၍တကီလီပွဲခံအံ့သောကမြို့တော်တို့နှစ်တိုင်းအဆင်အတိုင်းတက်လာကြလိမ့်မည်အဲ့တော့အစတော့ကတော့ဘုရားကိုဒီလူတွေကပုံကန့်နဲ့တိုက်တယ်ဒါပေမဲ့သူတို့သိတော့သူတို့တိုက်လို့မရတော့တဲ့အခါမှာသူတို့ဟာဘာလုပ်မယ်လဲလေနှစ်ဆနှစ်တိုင်းမှာတကီလီပွဲတပ္ပနကက်ဖေးစ်ကို လာပြီးတော့စားကြလိမ့်မယ်တကင်နေပွဲကခொနဲ့ရသူတို့ကျင်ပရတာဖြစ်တယ်နှစ်တိုင်းပါဖေဟာကိုးကွယ်ပို့ရတဲ့အတွက်သူတို့ကလာရတယ်အဲ့လိုကိုးကွယ်ပို့ရတဲ့လာတဲ့ခါမှလည်းအဲ့တိုက်ခိုက်တဲ့ရန်သူတွေတဘာမျိုးသားတွေဟာလည်းပါလာကြလိမ့်မယ်ကျမတို့ချစ်ချင်မေဆိုရင်အခန်းကြီး၁၄ရဲ့အစမှာဘာလဲစတာလေးဆိုလို့ရှင်ရဲ့အီထရီလာလူတွေ သူတပားဟာလာပြီတော့သူကိုတိုက်လိုက်မင်းဆိုတဲ့အရာ ਨੇ စထားတာဖြစ်တယ်ဒါပေမဲ့ဆုံးကနီးနေအခါမှာတော့အဲ့ဒီသူတို့ကိုတိုက်ဖို့လာတဲ့ရန်သူတွေကဖယားကိုကိုးကြွယ်တဲ့သူတွေဖြစ်လာတယ်ဘာကြောင့်မို့လဲဆိုော်ဖယားသခင်ဟာဘုံကြီးတဲ့ဖယားဖြစ်တယ်ဆိုတော့သူတို့မြင်လာတဲ့အတွတ်ယေရှုဟာအံ့ဩဘဲနမိတ်လက္ခဏာတွေကိုပြတဲ့အတွတ်ကြောင့်မို့လို့ဒီလူတွေကကြောက်ရွံ့ပြီးတော့"အိုးငါတို့လည်းဒီဖယားကိုပဲကိုးကွယ်မင်း"ဆိုတဲ့သူတွေဖြစ်လာကြတယ်ဆိုတော့သူမြင်တွေ့ရတာဖြစ်တယ်အဲ့ဖယားကသူတို့ကိုနောင်တရဖို့ရန်အတွက်အချိန် PD ရဲဆိုကောကျွန်တော်တို့ဒီနေရာမှာမြင်တွေ့ရတယ်သူတို့ကဖျောက်ကိုးွယ်ပို့ရန်အတွက်နှစ်တိုင်းအစဉ်လာကြလိမ့်မည်ဒါပေမဲ့အငဲစက်ခွန်မှာကြည့်နေဆိုရင်တော့ကောင်းခင်ပို့ခြင်းသရဖျားဒီဟူသောရှင်ပြန်ကိုးွယ်အန်သွန်ကမြို့တော်တို့စက်လာ၍မလာတော့မြည်ကြီးသားအဆွေမြို့ရှိသည်မြတ်အပေါ်တို့မိုးမရွာရာအဲ့လိုမျိုးတက်ပြီးတော့နော်ရေရရှင်မြို့ကိုတက်လာပြီးတော့ကိုးကွယ်တဲ့သူတွေရှိပြီမကိုးကွယ်တဲ့သူတွေရောရှိမလားအဲ့ဒီကာလမှာ ရှိလိမ့်မယ်ဖခင်ကတော့ဘုသူ့ကိုမအတင်းကိုးကြွယ်ပါလို့မလုပ်ပါဘူးဘာလေဒါဘယ် ਵੇਂ ဘာဖြစ်မလဲဆိုရင်မကူးကြွယ်တဲ့သူတွေကတော့ကောင်းကြီးกว่าတော့มาဖြစ်တယ်မကူးကြွယ်တဲ့သူတွေပုံမှာမိုးမယွာတော့ဘူးသူတွေမြို့မှာမိုးမယွာတော့ဘူးဒီလိုမျိုးဖြစ်တယ်ဆိုရင်တော့မိ쇠တော်တော်ဒုက္ခရောက်มาဖြစ်တယ်အောက်မှာစက်ပြိုတွေအေဂုရုပြီးသားအဆွေအမျိုးတွေမတက်မလာလေမိုးမယွာပဲနေသည်ဖြစ်သကိလေပွဲကိုခံအံ့တော့ငှာ တည့်၍မလာတော့လူမျိုးတို့၌ thérapy ပေးရမှုတို့ဘေးဒဏ်သည်ထိုသူတို့ကိုထိမိနေ။အဲ့တော့အေဂုတုလူတွေအကြောင်းကိုဒီမှာပြောထားတယ်။ဖခင်ကိုမကိုကိုင်ရင်ဆုံရှုံမယ်။မူးမရတော့ဘူး။ဒါကြောင့်မလို့မူးမရဆိုစားကနေရိတ်ခါလည်းမရှိဘူး။ရောင်းစရာကုန်တွေမရှိဘူးဒီခါမှာဖြစ်မလဲ။အလုံးဆုံရှုံကြရမှာဖြစ်တယ်။ဒါမင်းအေဂုတုလူအကြောင်းကိုဒီမှာစပြောတယ်ဖခင်။ ဘာကြောင့်မလို့လဲဆိုအေဂုတုဘီကမိုးရွာရမရောရွာသူတို့ကစိုက်ပြွေးလို့လို့ရဘာကြောင့်မလို့လဲဆိုသူတို့ရေစိုက်ပြွေးရေကမိုးပုံမှာမူတည်ထားတာမဟုတ်ပြေမြိုင်းမြက်ပုံမှာသူတို့ကမူတည်ထားတာဖြစ်တယ်ဒါပေမဲ့သူတို့ကမြိုင်းမြက်ကိုအရင်တံပိုးထားတယ်အီဂျစ်ကちょဆိုရင်အဲ့ဒီမြိုင်းမြက်ကိုကူးကြရတူတောင်ရှိတယ်အဲ့တော့ဒီမြိုင်းမြက်ကိုသူတို့အားကို့ပြီးမဲ့လေအေဂုတုဘီကလူတွေရလွတ်လိတ်မလားမလွတ်ဘူး ဖယားကစီရင်တဲ့အခါမှာမိုးမရွာတော့ငါတို့ကတော့နိုင်မျိုးကိုပဲအားကိုးမယ်ငါတို့ကတော့အဆင်ပြေတယ်ငါတို့မှမြင့်ရှိရဲအဲ့ဒီကနေပြီးတော့ငါတို့ကစိုက်ပျိုးရေးတွေလုပ်တာဖြစ်တယ်လို့ပြောတဲ့ durability မလွတ်ဘူးဖြစ်တယ်ဖယားရဲ့စီရင်ခြင်းကအဲ့ဒီကာလမှာသူမကူကြွယ်တဲ့ durability စီရင်ခြင်းခံရမယ်လို့ဒီနေရာမှာပြောနေတာဖြစ်တယ်အဲ့တော့အငကြီး19မှာဤွေကတကင်းလေးပွဲကိုခံအပ်တော့ငါတက်ွေမလာတော့အေကုတုအမျိုးသားတဘာအမျိုးသားအပေါင်းကိုခံရတော့ အပြစ်ပေးပြီအဲ့တော့အစမှာဣသရေလလူတွေတိုက်ဖို့ရတဲ့ရန်သူတွေရှိတယ်သူတို့တွေကိုဘုရားသခင်ကစုံမမဆွေးအောင်ပြောတယ်ယေရှုကကြွလာတဲ့အခါမှာရန်သူတွေစုံမမယ်ယေရှုကြွလာတဲ့အခါမှာနိုင်ငံထဲမှာဗာရီဖြစ်မယ်ဆိုပြီးအကြောင်းကိုပြောတယ်ဒီနောက်မှာပြန်ပြီးတော့နောက်တစ်ခါသူရဲ့ရန်သူတွေကိုဘယ်လိုပုံစံနဲ့စုံမမလဲဆိုတဲ့အကြောင်းကိုပြောတယ်အဲ့ဒီမှာပြောင်းလဲတဲ့သူတွေရှိလာမယ်ကြင်ကျွင်းတဲ့သူတွေကတက္ကိနီပွဲခံတဲ့အခါမှာသူတို့ကဖျောက်ကွယ်ဖို့ရန်အတွက်လာကြလိမ့်မယ်လို့ပြောထားတယ် ဒီမှာပဲမရက်တော့ပါအောင်အောက်မှာဖိယသခင်က "तू ရဲ့နိုင်ငံဟာဘလို့နိုင်ငံဖြစ်လိမ့်မလဲ"ဆိုတဲ့အရာကိုလေနောက်တစ်ခေါက်ပြန်ပြောထားတာကျွန်တော်တို့မြင်အခန်းကြီး7လေးဒီ ኢ ထရီလာနိုင်ငံဘိုးတိုက်ခိုက်လာတဲ့ရန်သူတွေကိုဘလို့တရားစီရင်မလဲဆိုတဲ့အကြောင်းနဲ့ယေရှုအုပ်ဆိုးတဲ့အခါမှာနိုင်ငံမှာဘလို့မျိုးဖြစ်မလဲဆိုတဲ့အကြောင်းကိုအလေးအကျပြန်လည်ပြီးတော့ပြောထားတယ်ဆိုတဲ့အရာကိုကျွန်တော်တို့မြင်ရတာဖြစ်တယ်။အခုချိန်မှာတော့ယေရှုအုပ်ဆိုးတဲ့အခါမှာနိုင်ငံထဲမှာဘလို့ဖြစ်မလဲကျွန်တော်တို့အငယ် နစေုဖျောက်သိုနည်းရဲ့ကာလတွင်သာရပြာအသန့်ရှင်းခြင်းဟုမြင်း၌ဆွဲသောဆဲလေးအပေါ်မှာပင်အခ ్య တင်ရကြလိမ့်မည်သာရပြာ၏အိမ်တော်၌အိုးတို့သည်ရစ်ပလင်ရှိမှရှိသောဖလားကဲ့သို့ဖြစ်ကြလိမ့်မည်ထိုမြမကယေရုရှလင်မြို့မှဆွေယူရပြင်း၌ရှိသည်။မြသောအိုးတို့သည်ကောင်းကင်ပေါ်ချေရှင်သာရပြာအသန့်ရှင်းကြလိမ့်မည်ရစ်ပူဇောတို့အပေါင်းတို့သည်လည်းထိုအိုးတို့ကိုယူပြီးလျှင်ချက်ပြုတ်ကြလိမ့်မည်ထိုနည်းမှဆွေန now the pan ကောင်းကင်ဘိုးခြီရှင်ထားရပိုက်အိမ်ုံလိုက်ခန္နနေလူမရှိရအဲ့တော့ဒီမှာမပါမြင်ရသေးဆိုလို့ရှိရင်ထုံနေရမှာထိုကာလမှာဖျားသခင်အာတန့်ရှင်းချင်းဆိုတဲ့မြည်လိုက်ဆွဲတဲ့ဆေးလေးဒီအပေါ်မှာအခရတန်ရလိမ့်မယ်ဆေးလေးဆေးလေးဆိုတာကလူတွေကသူတို့ဆစ်နိုင်တဲ့အခါမှာသူရမြင်းလေးအပေါ်မှာတက်ပြီးတဲ့ခေါင်းလောင်းလေးတွေဖြစ်တယ်အဲ့တော့သူတို့နိုင်ငံတိုင်းကနေဆစ်ကိုအောင်ပြီးပြန်လာရင်သူရမြင်းလေးက အထံပြူတဲ့ခေါင်းလောင်းလေးတွေကမြည်တယ်ဒီခါမှသူတို့ရဲ့နိုင်ငံသားတွေကတိတဲ့အိုးငါတို့နိုင်ငံဟာစစ်အောင်ခဲ့ပြီဒါအောင်မြင်ခြင်းရဲ့အထံဖြစ်တယ်ဒီအရာကိုဖခင်ရဲ့နိုင်ငံတော်လေးမှာကြားရတဲ့အခွင့်ရလေပါဘုလိုလေးဆိုယေရှုဟာအစင်အောင်ပွဲခံတော်မူဖြစ်တယ်အာမင်ဒါပေမဲ့အဲ့ဒီမြင်းတွေကစစ်တိုက်ဖို့ရန်အတွက်သုံးနေမြင်းတွေမဟုတ်တော့ဗာမြင်းတွေဖြစ်လာလေဆိုသာဘရာဖျားအတတ်ရှင်းခြင်းဟူတဲ့တမုပ်ထားတဲ့ သူရေလေးဘမ e ှာသူရေဆွတ်ဆဲလေးပုံမှာခေါင်းလောင်းအပေါ်မှာအခရာတင်ထားတယ်။ <th> ရဖရာအတန့်ရှင်ခြင်း။အဒီမြင်းနေစတိုက်ဖို့ရံတော့တုံးရတော့မှာမဟုတ်။အဲ့ဒီမြင်းနေဖရာအတွက်တန့်ရှင်နေမြင်းနေအနေနဲ့ဖြစ်လာလိမ့်မယ်။မြင်းနေတာမကြပါဘူး။အိုးတွေလဲပဲ။သူအိမ်မှာချက်တဲ့အိုးတွေကလည်းဘလို့ဖြစ်လာမလဲဆိုရင်ね။ဖရာသခင်ဗိတ်မန်တို့မှာ ထားရရစ်ပလင်အရှိမှထားရဖလားလိုပဲဖြစ်လာမယ်ရစ်ပလင်ရှိမှထားရဖလားပါလေလူတွေတက်ရှင်းမှုရံအတွက်အသုံးပြုတဲ့ဖလားဖြစ်တယ်တန်ဘိုးကြီးတဲ့ဖလားဖြစ်တယ်ဖះရနဲ့ဆိုင်တဲ့ဖလားဖြစ်တယ်မင်းလူတိုင်းရဲ့အိမ်မှာရှိတဲ့အိုးတွေကလည်းအဲ့လိုဖလားလိုပဲဖြစ်လာနိုင်တယ်တက်ရှင်းတဲ့အိုးတွေဖြစ်လာနိုင်တယ်ဒါဘောက်ပြောနေရလဲအဲ့ဒီကာလမှာအရာခတ်သိန်းဟာဖះရအတွက်ပဲဖြစ်လာလိမ့်မယ် ဖျားအတွက်တန့်ရှင်တဲ့အရာတွေဖြစ်လာမယ်။ညင်းနေရအစ။အိုးတွေရအစ။အိုးဆိုတာကဒါဘောင်သုံးချင်တာလေ။အရင်မကြည့်တဲ့အရာတွေရအစ။အင်းသုံးပစ္စည်းလေးတွေရအစ။တိမ်ဘိုးပင်ကအစ။စာအုပ်ကအစ။ဖုန်းကအစ။အရာအလုံးဟာဖျားအတွက်တန့်ရှင်တဲ့အရာတွေဖြစ်လာလိမ့်မယ်။အာမင်။အဲတော့ညီကိုမောင်မတို့ဖျားခြင်းဟာသူအုပ်ဆိုးတဲ့နေရာမှာအရာခတ်တဲ့ငါ့ တို့အတွက်တန့်ရှင်းတဲ့အရာတွေပဲဖြစ်လာစေတယ်။ဒီနေ့ဒီလိုပဲတဲ့အသက်တာမှာယေရှုအုပ်ဆိုးနေတဲ့ဆိုရင်အရာခတ်သိမ်းဟာဘုရားအတွက်ပဲဖြစ်ဖို့လိုအပ်တာဖြစ်တယ်။အချို့လူတွေကကိုရောကိုရောဖျဲချမ်းသွေးရဲ့ကျွန်တော်ကကိုရောအတွက်ပါ။ဒါမင်းအလုတ်သေးမှကတော့ကျွန်တော်အတွက်။ငါတို့အလုတ်ကကျွန်တော်တို့ချင်သလိုလုပ်မယ်။ကျွန်တော်စီကန်းနဲ့ကျွန်တော် policy ကျွန်တော်ခံယူချက်နဲ့ကြိုက်သလိုလုပ်မယ်။အဲ့လိုမလုပ်ပါနဲ့။အလုတ်ဒီလေသာရာဘုရားအတန့်ရှင်းခြင်းလို့ မိတ်ဆွေတတ်မှတ်ထားဖို့ရန်တော့လိုအပ်တာဖြစ်တယ်။ထာရပြအာသန့်ရှင်းစွာဗာလေးဆိုလို့ရှိရင်ယူပရဟိတ်ပြာလीသူတို့ရဲ့ခေါင်းမှာစီးတဲ့အခါမှာစီးရတဲ့ဒီအပြားလေးတစ်ခုရှိတယ်။အဲ့ဒီအပေါ်မှာထာရပြအာသန့်ရှင်းလို့တတ်ထားတယ်။အဲ့ဒါကိုမြင်တိုင်းမှဖရကသူတို့ကိုတတ်ရှင်းနေလို့မြင်နေ။အဲ့ဒီအရာဟာသူတို့ကိုသူတို့ငါတို့ကဖရအတွက်သီးတဲ့သူဖြစ်တယ်လို့ပေါ်ပြနေခြင်းဖြစ်တယ်။အဲ့ဒီမိတ်ဆွေသင်နဲ့သင်ရဲ့အိမ် จีอุษาอလုံးงค์อย่าขัดติ้งหาพยาอตั่บผิดไปล่ะไอ้หล่มิผิดพูอย่างด้วยพยาขิงไอ้หลูชิอ่ะผิดดินอกซ้นโตกาลมารบพยาญิญู่ร่อหาไอ้หล่มิญู่ร่อผิดละเมออมญินจินตันได้ปี้พี่รบพยาทะขิงด้วยตันชินจินรบอย่าขัดติ้งโกตะมุ๊กเดณีเยยောက်ลามาผิดละฮาเลลูยาไอ้อัจจีเดหลูริโกตั่บเว่โกจีเดหลูริอ่ะเยชูเปลี่ยนจั่วลายเปาะมามะโห่ ဘာကြောင့်လဲဆိုထာရပြားအတန့်ွှင်းခြင်းလိုအရာခတ်သိုံတမှုရမှာဖြစ်တဲ့အတွက်ကြောင့်အချို့လူတွေကကိုယ့်အတွက်ပဲကိုဖြစ်စေချင်သေးတာဒီနေ့အဘိပြစီဘုရားအတွက်ပဲဖြစ်တဲ့အသက်တာဖြစ်ရအောင်အဲ့ဒီနေ့ရမှာဘာဖြစ်မလဲထုံးင်းမဆောင်ရင်နောက်တစ်ပံကောင်းခင်ဘုကြီးရှင်ထာရပြားအိမ်တော်၌ခါနေလို့မရှိရဆိုပြီးတော့အဆုံးသက်ခေတာဖြစ်တယ်ဒီရာသိကောင်းတဲ့ခါနေလို့လူတွေဟာဗာရီလေမှားယွင်းသောကိုကိုွေမှုပြုတော်သူတွေဖြစ်တယ်ဘုရားသခင်ရဲ့အိမ်တော်မှာဘုရားသခင်မြို့တော်ထဲမှာ မာယွန <m í sens acional> <m í f 1> ်းသောကူကွယ်မှုတွေမာယွန်းသောဖခင်ကြီးဟာနောင်ဘေတော်မှနေရာယူလို့မရတော့ဘူးဖြစ်တယ်။ hallelujah ကျမတို့ထိုယေရှုပြန်ကြွလာမယ့်နေ့ရက်ကိုကျမတို့အထူးပဲမျှော်လင့်တာဖြစ်ပါတယ်။ယေရှုကြွလာတဲ့နေ့ရက်ဟာကျမတို့အတွတ်ဝမ်းမြောက်ခြင်းနဲ့အလုံးစုံနဲ့ပြည့်စုံမယ့်နေ့ရက်ဆိုတာကျမတို့ယုံကြည်ကြတယ်။ကျမတို့မျှော်လင့်ကြတယ်။ဒီကမ္ဘာမပေါ်တဲ့မျှော်လင့်ရလာ။ကျမမေးခြင်း ਨੇ ။နောက်ဆုံးသောကာလရောက်လာတဲ့အခါမှာလူချို့တွေကြောက်ကြ ကျမပြောပြပြစေ။ကျမတို့ကကြောက်ရရမဲ့အဖွေတွေမှာပါရမှာမဟုတ်ဘူး။ယေရှုကြွလာတဲ့အခါမှာကြည်ပါ။ဒီခေနီ၁၄ဟာယုံကြည်သူတွေအတွက်မျှော်လင့်ခြင်းကိုပေးနေတာဖြစ်တယ်။ကျမတို့ဒီဝမ်းမြောက်ရမယ်။ကျမတို့ရဲ့အရာခတ်သိမ်းဟာဘုရားအတွက်ဖြစ်လာပြီးတော့အဲ့ဒီမျိုးဟာငြိမ်သက်ခြင်းနဲ့ပြည့်စုံတဲ့မျိုးရေဒီနဲ့ထွက်ပြီးတော့တကယ်ကိုတာယာတဲ့မျိုးတည်နေတဲ့ပင်လေတွေအားလုံးကလည်းပြန်ရှင်လာပြီးတော့လှပခြင်းတွေနဲ့ပြည့်စုံတဲ့နေရာဖြစ်လာမှာဖြစ်တယ်။အာမင်။ အင်းညမမိတ်ဆွေဟာနေရမယ့်သူဖြစ်တယ်ကဲလို့တင်ယေရှုကိုမသိသေးဘူးဆိုရင်ဒီနေ့ကမိတ်ဆွေယေရှုကိုလက်ခံမှုရန်အကောင်းဆုံးနေရဖြစ်တယ်ယေရှုကိုသိပြီးတော့သိငါတော့ထိုနေ့ရဟာမိတ်ဆွေတို့ဝမ်းမြောက်ရမယ့်နေ့ရဖြစ်ပါတယ်အဲ့တော့နောက်ဆုံးတော့ကာလဆိုတာကြောက်ရမှာမဟုတ်ပါဘူးအာမင်ဒါနဲ့ကျွန်တော်တို့ဒီအရာယေရှုဟာပြန်ကြွလာတော့မယ်ဆိုတဲ့အရာကိုသိတဲ့ဆင်နေတော့ကျွန်တော်တို့အသက်ရှင်မှုရန်အတွက်လိုအပ်တယ်။ဒါကြောင့်လေဆိုယေရှုကပြောတယ်ပြန်ကြွလာတဲ့အခါမှာတခိုးကိသူကြွလာမယ်လို့ပြောတယ် ဒါခိုးခဲ့လို့ရ यीशु အတခိုးဖြစ်သွားတာမဟုတ်ပါဘူး။အမေဒါပေမဲ့ यीशु ပြောတဲ့အရာကလူတွေမသိတဲ့အချိန်မထင်ထားတဲ့အချိန်မှာ यीशु ကကြွလာမှာဖြစ်တယ်။အဲ့တော့ကျမတို့တွေဟာတကယ်ပညာရှိတဲ့တို့တမီးတွေဖြစ်တယ်ဆိုရင် यीशु ကြွလာမယ့်နေ့ရဲ့ကိုမျော်လင့်နေစိတ်နှလုံးနဲ့စောင့်နေဖို့ရန်တော်လိုအပ်တယ်။ यीशु တို့ရတဲ့အချိန်ကြွလာတဲ့အခါမှာဘုန်းကြီးတဲ့အရာတွေဖြစ်မယ်။ဒါပေမဲ့ကျမတို့ဟာမျော်လင့်ခြင်းနဲ့ကိုကိုကိုပြင်ဆင်မှုနဲ့ စောင့်နေဖို့ရန်အတွက်လို့အပ်တယ်ကျမတို့ရဲ့ယုံကြည်ခြင်းတွေဟာခိုင်မာနေဖို့ရန်အတွက်လို့အပ်တယ်ကျမတို့ရဲ့ယုံကြည်ခြင်းမီးတွေဟာလောင်မြိုက်နေဖို့ရန်အတွက်လို့အပ်တယ်ယေရှုကြွလာတဲ့အခါမှာကြောက်ရွံ့ခြင်းတွေနဲ့စိုးရိမ်ခြင်းတွေနဲ့ပြန်တွေးရတဲ့သတို့သမီးတွေမဖြစ်ဖို့ရန်အတွက်လို့အပ်တာဖြစ်တယ်ကျမတို့ရဲ့ယုံကြည်ခြင်းယေရှုဝေးဖြစ်တယ်ဆိုရဲပြောပြနိုင်တဲ့သူတွေဖြစ်ဖို့ရန်လိုအပ်တာဖြစ်ပါတယ်အာမင်အဲ့တော့ကျွန်မဒီအရာလေးကိုပြောပြအောင်ဆုံးသချင်တယ်ကျွန်တော်တို့ဒီ prophet ပြုတ်ချက်တွေကိုကျွန်တော်ကြားရတယ် အချို့သော prophet budget တွေဟာပြေဆုံးခဲ့ပြီ။ယေဒရလာလူရနဲ့ပတ်သက်ပြီးကျွန်တော်တို့ပြောထားတယ်ဆိုတော့မြင်ရတယ်။ဟဲ့အချို့သော prophet budget တွေဟာကျွန်တော်တို့အလုံးမကြခင်မှာအနာဂတ်မှာယေရှုခရစ်တော်ကြွလာခြင်းနဲ့ဆိုင်တဲ့ prophet budget တွေဖြစ်တယ်။ဒီနေရာတွေကိုကျွန်တော်တို့မသိလို့မရပါဘူး။တိပြီးတော့တိတိမျော်လေးမို့ရန်တွက်လိုအပ်တယ်။ဒီအပြင်ကျွန်တော်တို့ဆူတောင်းနေဖို့ရန်တွက်လိုအပ်တာဖြစ်တယ်။အာမင်။ Prophet budget တွေပြေဆုံးလာဖို့ရန်တွက်ဆူတောင်းရမယ်ကျွန်တော်တို့။ ယေရှုကအခုချိန်မှာလူတိုင်းကိုနောင်တရဖို့ရန်တော့အချိန်ပေးထားတာဖြစ်တယ်။နောင်တရတဲ့အခါမှာဧဝံဂေလိတရားဟာမြေကြီးအနှံ့ကိုရောက်သွားတဲ့အခါမှာယေရှုကပြန်ကြွားလာမှာဖြစ်တယ်။ဧဝံဂေလိတရားဟောပြောတဲ့အထက်မှာကျမတို့ပါဖို့လိုတယ်။အဲ့ဒါပရောဖက်ပြုချက်တည်းရဲ့သူ့အနဲ့သူပဲရှိနေရမှာမဟုတ်။လူတွေဟာတိပြီးတော့ဒီအရာနဲ့ပတ်သက်ပြီးတာဝန်ယူဖို့ရန်တော့လိုအပ်တယ်။စွတောင်းပြီးတော့ဆောင့်နေဖို့ရဒံယေလလိုမျိုးစွတောင်းခြင်းနဲ့ဆောင့်နေဖို့ရန်တော့လိုအပ်တယ်။ let we pawn in loss samjin aphyin juma ro pyin sin ni bo yan twat lo at de di aphyin juma ro ko rai ye atat ta ko pyin sin jin aphyin pyu pyin jin aphyin le saung ni bo yan twat lo at da phit de a profeit budget de yi ni ma juma ro ti khwin ya de zagre anagari jan ta khu long ko juma ro ti khwin ya de da mai di niya ma be ma yet twa ba ne let twet di profeit budget de the ma pa win thau tu de phit ba lo a yaw chin sin ko juma ni ne a pe jin na phit de anti credit ha paw la me angry great ဟာလေနောင်လာမယ့်အနာဂတ်မှာပေါ်လာမှာဖြစ်တယ်။ตัวလိင်ညာတဲ့ဝိညာဉ်နဲ့လူတွေရဲ့အထဲထဲမှာအလုံးလို့မယ်။သမာတရားကိုရှုတ်ထွေးစီမယ်။အဲ့တော့ကျမတို့ဒီအခုကလေးကနေပဲသမာတရားကိုလေ့လာနေဖို့လိုအပ်တယ်။နှုတ်ဘက်တကူချစ်ပြီးတော့အမြင်မှာနားထောင်နေတဲ့သူတွေဖြစ်ဖို့ရန်အတွက်လိုအပ်တယ်။ သမတရားကိုရှုပ်ထွေးစေမယ့်သူအများကြီးပေါ်လာမယ်။သမတရားကိုမချားနိုင်တဲ့အခြေအနေတွေကိုရောက်စေတဲ့ကာလတွေပေါ်လာနိုင်တယ်။အဲ့ဒီခါမှာကျမတို့ကနှုတ်ကပတ်တော်ကစာအုပ်ထဲမှာပဲရှိတာမဟုတ်။အုံနောက်ထဲမှာရှိမှာနှလုံးသားထဲမှာရှိနေတယ်ဆိုရင်မမေ့လျော့ပဲနဲ့ကျမတို့ကအဲ့ဒီကာလမှာဖြတ်သန်းသွားနိုင်မှာဖြစ်တယ်။အာမင်။အဲ့တော့အခုပရောဖက်ပြုချက်တွေကနေ anti-Christ ပေါ်လာမယ်ဆိုတဲ့ယာတွေသိထားပြီးယေရှုခရစ်ပြန်ကြွလာမယ်ဆိုတဲ့အရာတွေကိုသိထားပြီးအဲ့သိနေုံနဲ့မလုံတော့ဘူးညီကိုမောင်တို့ကျမတို့အဲ့ဒီအချိန်မှာ ပြင်းစင်ခြင်းနဲ့ဆောင်းနေတဲ့အရောက်ချင်းဆိုင်ဖြစ်အောင်လို့အရောက်ချင်းဆိုင်တိုင်းကိုကျမအနေနဲ့အားပေးချင်တာဖြစ်တဲ့ကျမရဲ့အတူတကဆုတောင်းရအောင်အာမင်ဖြေးရှုပြောရအောင်ကိုတော့ profit people တွေကိုကြားပြီးတော့ဒီကင်လက်တွေပြင်းစင်နေတဲ့တွေကျွန်တော်ကျမတို့ဖြစ်စီပါအာမင်အတူတကဆုတောင်းရအောင် โอฮาเลลูยาโคเรียนดาลาวาชิรีอันดาลาวาเคราบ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 าราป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 าชิเคลาปาลาปาเคเรเรยีเรียนดาลาวาชิรีอันดาบะคูโรวจีซูတင်เณพะตะมีรุတျောက်ချင်းစီတိုင်းကိုဝိရ်ပရိုဖက်ပြုချက်ဒီအနာဂတ်နဲ့ဆိုင်တဲ့အရာတွေကိုဖော်ပြပေးလို့ဂျေဇူးတင်တယ်ကျွန်တော်တို့တော့မသိဘူးဆိုရင်ဆုံရှုံရမှာဖြစ်ပါတယ်ကိုတို့သားသမီးတို့ယုံကြည်ခြင်းတွေကိုတိဆောက်ဖို့ရန်အတွက်ကိုတို့ပြောတဲ့အရာသဂျေဇူးတင်တယ်အဲဒါသားသမီးတို့ဒီစုတောင်းခြင်းနဲ့ပြင်ဆင်ပြီးစောင့်နေသူတွေဖြစ်စီပါသားသမီးတို့ဒီကေဘယ် ကိုယ်ပြိုးထားတဲ့အရာတွေပြည့်စုံလာဖို့ရင်တွက်လှဲ့တွေ့လှောက်ဆောင်နေတဲ့သူတွေဖြစ်လာစေပါ Anti create ဝိညာဉ်ကိုစီးတားနိုင်တဲ့သူတွေဖြစ်စေပါထိုးအောင်မှာမချဆုံးသွားပဲနဲ့ကျွန်တော်တို့ဟာဒီကေပဲယုံကြည်ခြင်းမှာခိုင်မာလျက်နှုတ်ဘက်တို့ကိုသိခြင်းအဖြစ်တွန်းလန်းနိုင်တဲ့သူတွေဖြစ်လာစေလိုမှုပါကိုရောကိုရောပြန်ချွတ်လာမယ့်နေရက်ကိုသတိတို့ဒီဆောင်ရက်ရှိပါတယ်ကိုရောပြန်ချွတ်လာမယ့်နေရက်မှာဒီကေပဲကိုရောရဲ့သတို့သမီးအနေနဲ့ဖြောင့်မတ်ခြင်းနဲ့ပြည့်စုံလို့တို့သမီးအပြည့်တင်ခြင်းနဲ့ကင်းလွတ်တော့ ဒရုသမီးကိုရောဝိညာဉ်တော်နဲ့ပြေဝတော်ဒရုသမီးဖြစ်ကိုရောပြန်တွေ့နိုင်တဲ့သူတွေတမီးတို့ကိုအရောက်ချင်းစီတိုင်းကိုဖြစ်စီတော်မူပါဇာခရိနာခေတီကျမ်းတော်ခြေဆုတင်ပါれကိုရောပြန်ကြွားလာတဲ့အခါမှာယန်သူတွေဆုံးမမဲ့အရာတွေကိုလည်းမြင်ရပါတယ်ကိုရောထာမကျန်ကျွဲ့မဲ့သူတွေလည်းရှစ်အုံးမှာဖြစ်တော်ကြောင့်လည်းခြေဆုတင်တယ်အရာခတ်သိန်းဟာကိုရောလက်ထဲမှာဖြစ်ပါတယ်ကိုရောအလိုတော်ပြေဆောင်ပါစေဒီနေ့မှာယေရှုကိုမရသေးတဲ့သူတွေညီကိုမောင်နှမတွေတို့လည်းဒီမှာအနေနဲ့ခွင့်ရပေးခြင်းနဲ့ ယေရှုခရစ်တော်ကိုတည်းမသိသေးဘူးဆိုရင်ယေရှုခရစ်တော်ဟာအပြစ်တွေအတွက်ကားတိုင်းပုံမှာအထီးခံပြီးတင့်ကိုထားရအသက်ကိုယူဆောင်ပေးလို့သူဖြစ်တယ်။သူကနောက်တဲ့ချင်းဒီမိကြီးကိုကြွလာမယ်။သူ့ကိုယုံကြည်လက်ခံတော်သူတွေကတော့အပြစ် sin ရင်ချင်းကနေလွတ်မြောက်မှာဖြစ်ပြီးသူ့ကိုမယသီးတဲ့သူတွေကတော့အပြစ် sin ရင်ချင်းကိုခံရမှာဖြစ်တယ်။အဲ့တော့ကဲလို့မိတ်ဆွေဒီနေ့ယေရှုကိုတည်းယုံကြည်လက်ခံခြင်းနဲ့ဆိုရင်ဒီမှာရဲ့နောက်ကနေပြီးတော့ లై ဆိုပါ။ဒီမှာစုံခိုင်းလို့ဆိုတာပဲမဖြစ်စီခြင်း။ ဒီလိုနှလုံးသားနဲ့ယေရှုကိုသိရဲ့အထဲလေးကိုဖိတ်ခေါ်ပါ။သခင်ယေရှုခရစ်တော်ဘုရားကျွန်တော်ဂျမသည်အပြစ်သားဖြစ်ပါတယ်။အပြစ်လိုက်ရှိခြင်းဘယ်ကိုရောသည်ကျွန်ုပ်အပြစ်အတွက်အသိခံရကျွန်ုပ်ကိုလွတ်မြောက်ခြင်းပေးခဲ့တော်ဘုရားဖြစ်ပါတယ်။ထိုအရာများအတွက်ဂျေဇူးတင်ပါရေယေရှုကျွန်ုပ် ਨੇ အတူရှိတော်မူပါကျွန်ုပ်ရဲ့နေ့ရက်တိုင်းကိုကောင်းကြီးပေးတော်မူပါကျွန်ုပ်ရဲ့အတ္တဒါဟာကိုရောကိုတီးပြီးထာဝရမှာ အပြစ်စီရင်ခြင်းကနေလွတ်မြောက်ခွင့်ရပြီဖြစ်သောကြောင့်ဂျေဇုတင်ပါတယ်ရှင်ဘုရင်ဖြစ်တဲ့ကျွန်ုပ်ကိုအုပ်စိုးတော်မူပါနေရာပေးပါတယ်ယေရှုအာမင်ဂျေဇုတင်လေကျွန်တော်တို့ခနာတော့ဂျေဇုတို့ချီးမွမ်းရအောင်ဖခင်ကိုယ်တော်ဂျေဇုတင်လေယေရှုကိုလက်ခံတဲ့ညီအစ်ကိုမောင်မလေးတို့ဂျေဇုတင်လေဇာခရီနာဂတိကြောင့်ဂျေဇုတင်လေပရောဖက်ပြုချက်တွေအတွက်ဂျေဇုတင်လေစကားပြောတဲ့အရာတွေအတွက်ဂျေဇုတင်လေကြားခဲ့ပြီးတော့နှုတ်ဘက်တော်အလုံးစုံဟာ ကျွန်ုပ်တို့ရဲ့သက်တာမှာလက်တွေ့လှုပ်ဆောင်တဲ့ခြေနေကြီးရအောင်ပို့ဆောင်ပေးပါမိเจ้าဆက်ကအနှံသူတောင်းတဲ့ခါယေရှုပြားနာမနဲ့သူတောင်းကြပါရယ်ပါအာမင်အာမင်ဟာလေလုယာသူတောင်းတော်ရညီကောင်မတွေနားထောင်တော်ရညီကောင်မတွေအရောက်ချင်းဆိုင်ဖျာဒီကင်ကောင်းချီးပေးပါစေ